ကိုယ့်ရဲ့စိတ်ထဲမှာလောဘဒေါသမောဟတွေဟာမကောင်းဘူးလို့အလုံးသိထားကြတယ်နားလည်ထားကြတယ်။ဒါကြောင့်ဒီလောဘဒေါသမောဟတွေကိုမိမိတဏ္ဍာမှာညာသောအဖြစ်မဖြစ်စေခြင်းညာဘူးဒီယုံညံ့တဲ့သဘာဝတွေနဲ့ကင်းကွာပြီးတော့ဒီယုံညံ့တဲ့သဘာဝတွေကနေလွတ်မြောက်ပြီးတော့နေလိုရတယ်ပေါ့။ဒါပေမဲ့လို့လောဘဒေါသမောဟတရားတွေကလွတ်မြောက်ခြင်းလိုက်တာလို့စိတ်ထဲကအဲ့ဒါလိုအောက်မေ့နေုံမျှနဲ့တော့လွတ်မြောက်သွားမှာမဟုတ်ဘူးဆိုတာလေးကိုမြတ်စွာဘုရားဟောတာကြိုးစားအထောက်မှမိမိတို့လိုရှိတဲ့တောင့်တတဲ့ကိလေသာတရားမှလွတ်မြောက်ခြင်းဆိုတဲ့အဲ့ဒီမွန်မြတ်တဲ့မြင့်မြတ်တဲ့အခြေအနေလေးကရမှာမကြိုးစားဘဲနဲ့အမထုတ်ဘဲနဲ့မရနိုင်ဘူးဆိုတာလေးကိုမြတ်စွာဘုရားရိုးရိုးလေးဟောပါတယ်အဲ့ဒီသုတ္တမှာဘယ်လိုစပြီးတော့မြတ်စွာဘုရားဟောထားလဲဆိုတော့ယဟန်တို့တဲ့ဘာဝနာတရားကိုကြိုးစားအထောက်မှုမရှိဘဲနဲ့ငါရဲ့စိတ်ဟာတစုံတစ်ခုသောအာယုံကိုမှမစွဲလမ်းမဲနဲ့အာသောတရားတွေကလွတ်မြောက်ရင်ကောင်းမှာပဲလို့ယဟန်ပုဂ္ဂိုလ်တစ်ပါးသို့မဟုတ်လူတစ်ယောက်အာထုတ်မှုမရှိဘဲနဲ့အဲ့ဒါလိုတောင်းတမယ်ဆိုရင်သူ့ရဲ့တောင်းတချက်ဟာဘယ်နည်းနဲ့မှမပြေဝနိုင်ဘူးတဲ့ဟုတ်လားဘာဝနာတရားကိုကြိုးစားအထုတ်မှုမရှိဘဲနဲ့ငါရဲ့စိတ်ဟာတစုံတစ်ခုသောအာယုံကိုဘယ်အာယုံကိုမှမစွဲလမ်းမဲနဲ့အာသောတရားတွေကလွတ်မြောက်သွားရင်ကောင်းမှာပဲလို့ဘလို့ပဲတောင့်တပြီးတော့နေစီကမှုဘာဝနာတရားအမထုတ်တဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာအာသောတရားတွေကလွတ်မြောက်သွားကြအကြောင်းမရှိဘူးတဲ့အဲ့တော့ဦးဇင်းတို့ပွားများအထောက်အမဲ့တရားတွေကဘာတရားတွေလဲဘာဝနာကိုအမထုတ်ဘဲနဲ့လို့ဒီလိုပြောတယ်ဘာဝနာဆိုတာပွားများမဲ့တရားအဲ့ပွားများမဲ့တရားကဘယ်တရားတွေတုံးဆိုတော့မြတ်စွာဘုရားကအဲ့ဒီမှာဘောဓိပက္ခိယတရား39ပါးကိုညွှန်ပြတယ်နော်ပွားများအထောက်အမဲ့တရားဘောဓိပက္ခိယတရား39ပါးအဲ့ဒါကိုဦးဇင်းတို့အကျေတင်ဟောထားတာလည်းပြိတ္တတို့နာယူကောင်းပါလိမ့်မယ်ဟုတ်လားအဲ့ဘောဓိပက္ခိယတရား39ပါးဆိုတာကနော်တတိပဋ္ဌာန်တရား4ပါးသမ္မာပဋ္ဌာန်တရား4ပါးဣတိပတ်တရား4ပါးဘူ5ပါးဣန္ဒြေ5ပါးဘုဇင်9ပါးမဂ္ဂင်10ပါးဆိုပြီးတော့ဘောဓိပက္ခိယတရား39ပါးအဲ့ဒီဘောဓိပက္ခိယတရား39ပါးကိုပွားများအထုတ်မှုမရှိဘူးဆိုလို့ရှိရင်ဘလောက်ပဲကိလေသာအာသောတရားတွေကနေမိမိရဲ့စိတ်ကလေးလွတ်မြောက်သွားစေခြင်းတော်လည်းပဲကိုယ့်ရဲ့စိတ်ဟာအာသောတရားတွေကလွတ်မြောက်သွားကြအကြောင်းမရှိဘူးတဲ့အဲ့ဒီနေ့မှာဦးဇင်းတို့အာသောတရားဆိုတာလေးပိဋကတို့အလုံးယဉ်နီးပြီးသားစကားလုံးလေးတစ်လုံးပေါ့အတ္တဝဆိုတာယူရှိတဲ့သဘောဒီနေ့အဖြစ်လည်းပဲနော်အရက်ပလင်းနဲ့အရက်အိုးထဲမှာအရက်တွေနှစ်ရှည်လာများထည့်ထားလို့အရက်နဲ့နေအရက်ရဲ့အရှိန်စော်တွေထုံးနေတဲ့သဘောနော်အတ္တဝဆိုအဲ့လိုပဲဒီစိတ်ကလေးမှာအမြဲတမ်းယိုရှိနေတဲ့နော်အမြဲတမ်းနော်အရင်မူသမားတယောက်လိုမှန်မှန်ကန်ကန်မသိနိုင်မမြင်နိုင်ပဲနဲ့ဆိုးရတဲ့အကျိုးပေးတွေကိုများစွာဖြစ်စေနိုင်တဲ့အာသောတရားဆိုတာရှိတယ်တဲ့အဲ့ဒီအာသောတရားဆိုတာကာမတဝဘဝတဝဒိဋ္ဌတဝဝိဇ္ဇာတဝလို့အလုံးမှတ်သားဖို့တာဟုတ်လားကာမတဝဆိုတာကာမဂုဏ်အာယုန်ရဲ့ပုံမှာလိုလားတောင့်တတဲ့လောဘမြင်ဖို့တောင့်တနေတာကြားဖို့တောင့်တနေတာနမ်းယူဖို့စားတော့ဖို့တွေးထိဖို့တောင့်တနေတာလိုချင်နေတာအဲ့ဒါကိုကာမတဝဘဝရဲ့ပုံမှာလိုလားတောင့်တတဲ့လောဘကိုကြတော့ဘာပြောတော့ဘဝတဝတဲ့တဲကိုကောက်ရင်ကာမတဝနဲ့ဘဝတဝကလောဘရတယ်ပေါ့ဟုတ်လားနောက်ဒိဋ္ဌတဝဆိုတာကဒီထင်ရှားဖြစ်ပေါ်နေတဲ့ယုံ nant တဘာဝတရားကိုပုဂ္ဂိုလ်တ attva ငါသူလို့ထင်တာဒါကိုဘာခေါ်တော့ဒိဋ္ဌတဝတဲ့နောက်အဝိဇ္ဇာတဝဆိုတာကဒီယုတ်တဏ္ဍတဘာဝတရားတွေရဲ့သဘောအမှန်ကိုသိမြင်နားလည်မှုမရှိတာနောက်ဆင်းရဲတဲ့ဒုက္ခသစ္စာနဲ့ပတ်သက်ပြီးတော့မသိဘူးနောက်လောဘတိဒုက္ခရဲ့ဖြစ်ခြင်းရဲ့အကြောင်းတရားလို့ဒီသမုဒယသစ္စာနဲ့ပတ်သက်ပြီးတော့လည်းသိမြင်နားလည်မှုမရှိဘူးလောဘချုပ်မှဒုက္ခချုပ်မယ်လို့ဆိုတဲ့နိရောဓသစ္စာနိဗ္ဗာန်နဲ့ပတ်သက်ပြီးတော့လည်းသိမြင်နားလည်မှုမရှိဘူးမဂ္ဂင်၈ပါးကိုပွားများမှလောဘချုပ်ပြီးတော့ဒုက္ခချုပ်တဲ့အနေအထားကိုဆက်ရောက်နိုင်တာဆိုတဲ့
ပဲခင်ရှိပါနဲ့ပတ်သက်ပြီးတော့လည်းပဲသိမြင်နားလည်မှုမရှိဘူးသူတို့သစ္စာလေးပါးနဲ့ပတ်သက်ပြီးတော့မသိတာကိုပါခေါ်တော့ဝိဇ္ဇာသဝါတဲ့အဲ့တော့ဦးဇင်းတို့အသောတရား၄ပါးဆိုတာလောဘရဲ့ဒိဋ္ဌိရဲ့မောဟရဲ့ဆိုပြီးတော့တရားကိုကောက်ရင်၃ပါးရတယ်ပေါ့အဲ့ဒါငါရဲ့စိတ်ဟာမစွဲလမ်းမဲနဲ့အသောတရားတွေကလွတ်မြောက်သွားရင်ကောင်းလီစွာလို့ဘာဝနာတရားကိုအာမထုတ်ပဲနဲ့ဘလို့ပင်တောင့်တပြီးတော့နေစေကမူအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာဒီလောဘရဲ့ဒိဋ္ဌိရဲ့မောဟရဲ့ဆိုတဲ့အာသောတရားတွေကနေပြီးတော့လွတ်မြောက်သွားကြအကြောင်းမရှိဘူးတဲ့တော့ဘာဝနာတရားကိုပွားရမယ်ဆိုတဲ့နေရာမှာဘာဝနာတရားကိုစောစောကဝိရိပက္ခိယတရား39ပါးလို့ဒီလိုပြောခဲ့ဘူးလားပြောခဲ့နော်အဲ့ဒီမှာမြတ်စွာဘုရားကပွားများအထုတ်မှုမရှိဘဲနဲ့မိမိရဲ့စိတ်ကအာသောတရားတွေကမလွတ်မြောက်နိုင်ဘူးဆိုတာနဲ့ပတ်သက်ပြီးတော့ဥပမာလေးပေးတယ်ဥပမာဘယ်လိုပေးလဲဆိုတော့ကျက်မတကောင်ဟာကျက်ဥတွေဥထားတယ်ရှည်လုံးကိုလုံး10လုံးစားရှိသဖြင့်ကျက်ဥတွေဥထားတယ်အဲ့ဒီကျက်မကသူဥထားတဲ့အဲ့ဒီဥတွေရဲ့ပုံမှာဝတ်တယ်လို့လည်းမရှိဘူးကျက်တို့ရဲ့အငွေ့ကိုပေးတယ်လို့လည်းမရှိဘူးကျက်တို့ရဲ့အနံ့ကိုပေးတယ်လို့လည်းမရှိဘူးအဲ့လိုမဝတ်ဖဲနဲ့အငွေ့တွေအနံ့တွေမပေးဘဲနဲ့ငါရဲ့ကျက်ဥတွေကကျက်ကလေးတွေဟာသူ့ရဲ့နှုတ်သီးတွေခြေသေးတွေနဲ့ဒီဥကွန်တွေကိုပေါက်ပြီးတော့ခွဲပြီးတော့ထွက်လာနိုင်ရင်ကောင်းမှာပဲလို့ဘလို့ပင်တောင့်တပြီးတော့နေစေကမူအဲ့ဒီကျက်ဥထဲမှာရှိတဲ့ကျက်ကလေးတွေဟာဥကွန်ကိုပေါက်ခွဲပြီးတော့ထွက်လာနိုင်ကြအကြောင်းမရှိဘူးတဲ့ဘာဖြစ်လို့လဲဆိုတော့သူအဝတ်မှမဝတ်ဖဲဘူးကျက်တို့ရဲ့အငွေ့ကျက်တို့ရဲ့အနံ့ကိုမှမပေးပဲကိုဟုတ်လားသူ့စိတ်ထဲကဘလို့ပင်သူ့ရဲ့သားပေါက်ကလေးတွေဥထဲကနေထွက်လာစေဖို့တောင့်တပြီးတော့နေတော့လည်းပဲထွက်လာနိုင်ကြအကြောင်းမရှိဘူးတဲ့ဒါမျိုးဆိုပြရိုးရိုးလေးပေးတာဟုတ်လားတော့ဒကာတော်မတို့ဦးဇင်းတို့တွေလည်းပဲတိုင်းလျောက်တော့ကိုကသိထားကြတာနားလည်ထားကြတာဆိုတော့ငါမှလောဘတွေဖြစ်တာမကောင်းလိုက်တာအထူးသဖြင့်ဒေါသတွေဖြစ်တာမကောင်းလိုက်တာဒီယုံနာရဲ့ပုံမှာအမှန်ကမသိပဲနဲ့ဆွဲလန်းမှုမမောမှုတွေကရှိနေတော့ဒီချိန်မှာပျက်စီးမှုနဲ့ကြုံလာတဲ့အခါမျိုးမှာအကြီးအကျယ်တုန်လှုပ်ခြောက်ခြားရမယ့်ဘေးကြီးကတော့ရှိနေတာပဲလောဘတက္ကာယကလောလောဆယ်ဆွဲလန်းမမောနေတာကကိုဘာမှအထိမနာဘူးလို့ထင်တော့ထင်နေကြတာကိုဆွဲလန်းရင်ဆွဲလန်းသလောက်လောဘကြီးရင်ကြီးသလောက်ဒီပျက်စီးတော့မဲ့အနေအထားတွေကြုံလာပြီဆိုတာနဲ့အဲ့ဒီပုဂ္ဂိုလ်ဟာအကြီးအကျယ်ဆင်းရဲဒုက္ခမကြုံရပေဘူးလားကြုံရလိမ့်မယ်လောဘကတေဂာနီးမှာအကြီးအကျယ်နှိမ့်ဆက်မှာနောက်ခုချိန်မှာတော့သူနဲ့ပဲကိုကနေတာထိုင်တာရှိသလိုထင်းနေတာပေါ့လေဟုတ်လားဒေါသဖြစ်ရင်တော့ဒါတော့မကောင်းဘူးလို့လူတွေကဒေါသရဲ့အပြစ်ကိုတော့မြင်လွယ်ကြတယ်လောဘရဲ့အပြစ်ကိုကျတော့သိပြီးတော့မမြင်ဘူးအထူးသဖြင့်ကိုယ်ဘဝရဲ့အနေအထားမှန်တွေကိုမှန်မှန်ကန်ကန်မသိတဲ့မောဟရဲ့အပြစ်ကိုကြတော့ကိုလိုတောင်မြင်နိုင်ခဲ့တယ်ဘာမှမှန်မှန်ကန်ကန်မသိဘဲနဲ့ဒီတိုင်းနေရတာကြီးဟာတကယ်တမ်းကတော့တော်တော်ဆိုးရတဲ့အခြေအနေပဲဆိုတာကိုသဘောပေါက်ဖို့လိုတယ်ဟုတ်လားဒါကမှတို့ဦးဇင်းတို့တွေဟာဒီငါဆိုတဲ့ဒိဋ္ဌာတဝါကြီးနဲ့နေရတာနောက်အလွန်ဝန်လေးမှုကြီးနဲ့နေရတာတကယ်တမ်းကအမြင်မရှင်းမှုကြီးနဲ့နေရတာဟောကိုနေကြမို့လို့သိပြီးတော့ဆင်းရဲတယ်ပင်ပန်းတယ်လို့စိတ်ထဲမှာထင်မြင်မှတော့ထင်မယ်ပေါ့နော်ဒါပေမဲ့အဲ့ဒီအစွဲမရှိရင်အဲ့ဒီပုဂ္ဂိုလ်ဟာငါချမ်းသာတဲ့ချမ်းသာမှန်ကိုစတင်ပြီးတော့ရတာပဲလို့တောင်မဆိုနိုင်ဘူးလားဆိုနိုင်နေတော့ကိုကဘလို့ပင်အဲ့လိုအတိတွေရှိလို့ဒီလောဘတွေဒီငါလို့သူလို့ထင်နေတဲ့အထင်မှားတွေဒီယုံနာရဲ့ပုံမှာအမှန်ကန်မသိတဲ့မောဟတရားတွေဒါတွေကတော်တော်ဆိုးတာပဲဒီတရားတွေကလွတ်မြောက်ရင်ကောင်းမှာပဲလို့ဘလို့ပင်တောင့်တပြီးတော့နေစေကမို့တောင့်တကြမှာပါပဲတချို့ဟုတ်လားဒါပေမဲ့အဲ့ဒီတောင့်တချက်လေးကတော့ဘုံမြတ်တဲ့တောင့်တချက်လို့ဦးဇင်းကတော့ဆိုခြင်းပါတယ်ဟုတ်လားလောဘဒေါသမောဟရဲ့လက်ကနေလွတ်မြောက်လို့တဲ့စိတ်ကလေးကရှိတဲ့စိတ်ကလေးပါဟုတ်လားဒါလေးကိုကြီးထွားအောင်ထက်သန်အောင်ကိုကဘာလို့ဖို့လို့တော့ကြိုးစားရမှာဒါပေမဲ့ဒါကနေလွတ်မြောက်ခြင်းနဲ့ဆိုရင်လွတ်မြောက်ခြင်းတဲ့စိတ်ကလေးရှိနေုံမျှနဲ့တော့လွတ်မြောက်မှာမဟုတ်လားလွတ်မြောက်ခြင်းတဲ့ဆိုလို့ရှိရင်ဘာလို့ရမလို့ဘာဝနာတရားကိုပွားရမယ်တဲ့ဘာဝနာတရားကိုမပွားများဘဲနဲ့ဘယ်လောက်ပဲလွတ်မြောက်ခြင်းလွတ်မြောက်မှုဆိုတာမရနိုင်တော့ဘာဝနာတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဥမာဘာဝနာတရားနဲ့ပတ်သက်ပြီးတော့ဒီမှာဘယ်နှပါးပြောထားတော့ဗောဓိပက္ခိယတရား39ပါးတောင်ပြောထားတယ်။ဗောဓိပက္ခိယတရား39ပါးကိုအကျဉ်းမြင်လေးတော့ပေးသလိုမှတ်ကြည့်မယ်ဟုတ်လား
ပထမပြောတာကဘာလို့သတိပဋ္ဌာန်တရား၄ပါးတဲ့နောက်သတိပဋ္ဌာန်တရား၄ပါးဆိုတာမိမိခန္ဓာမှာထင်ရှားဖြစ်ပေါ်နေတဲ့ယုံနာသဘာဝတရားတွေရဲ့ပုံမှာမှန်မှန်ကန်ကန်အောက်မေ့အမှတ်ရပြီးတော့နေတဲ့တတိဆိုတဲ့ဒီတမ္မာတတိလေးကိုနော်တီးနေအောင်မြဲနေအောင်ကြိုးစားတဲ့လုပ်ငန်းဒါကိုသတိပဋ္ဌာန်လုပ်ငန်းလို့ခေါ်တာဟုတ်လားအဲ့ဒါကိုယ့်ရဲ့ရုပ်ပိုင်းဆိုင်ရာယူဘက်ခန္ဓာအစုအဝေးကြီးရဲ့အပေါ်မှာမိမိရဲ့တတိကိုခိုင်မြဲစွာတည်မြဲအောင်ထားနိုင်မယ်ဆိုလို့ရှိရင်ဒါကိုကာယ ानु ပဒနာသတိပဋ္ဌာန်လို့ကြံမြင်နားလည်ရမယ်ဟုတ်လားဝင်တဲ့ထွက်တဲ့ရဲ့ပုံမှာသတိထားတယ်ဖောက်မှုပိန်မှုရဲ့ပုံမှာသတိထားတယ်ထိမှုတွေရဲ့ပုံမှာသတိထားတယ်ဟုတ်လားဒီလိုရုပ်တဘာဝတွေရဲ့ပုံမှာသတိထားပြီးတော့နေတာကိုဘာခေါ်တော့ကာယ ानु ပဒနာသတိပဋ္ဌာန်ဒါအကြံမြင်လေးပြောတာပါအဲ့လိုပဲခံစားချက်ဝေဒနာတွေဖြစ်တိုင်းသတိထားပြီးတော့နေမယ်ဝေဒနာ ानु ပဒနာသတိပဋ္ဌာန်နော်မိမိရဲ့စိတ်အနေအထားတွေရဲ့ပုံဒါယုံညံ့တဲ့စိတ်တွေဖြစ်ရင်လည်းယုံညံ့တဲ့စိတ်ဖြစ်တယ်လို့သိတယ်မြင့်မြတ်တဲ့စိတ်ဖြစ်ရင်လည်းမြင့်မြတ်တဲ့စိတ်ဖြစ်တယ်လို့သိတယ်ဟုတ်လားမြတ်စွာဘုရားကတော့လောဘဒေါသမောဟနဲ့ကိုင်ပြီးတော့ဟောပါတယ်စိတ်တ ानु ပဒနာသတိပဋ္ဌာန်ထဲမှာနော်အဲ့လိုပဲဦးဇင်းတို့သတိထားပါများလို့သိမြင်နားလည်မှုလေးတွေနေပယ်လေးတွေကျေပြန့်လာတဲ့အခါမှာခန္ဓာရဲ့အသေးစိတ်သဘာဝလေးတွေကိုသိလာတယ်နားလည်လာတယ်ဒါလေးတွေကိုလည်းပဲဖြစ်ပေါ်လာတဲ့အနေအထားမျိုးမျိုးလေးတွေရဲ့ပုံမှာမှန်မှန်ကန်ကန်သတိထားပြီးတော့နေမယ်ဆိုရင်ဒါကိုပါခေါ်တော့ဓမ္မာနုပဒနာသတိပဋ္ဌာန်တရား၄ပါးနော်အဲ့ဒီသတိပဋ္ဌာန်တရား၄ပါးကိုပွားလို့ရှိရင်တရားဓမ္မတို့ဦးဇင်းတို့လိုလားတောင်းတတဲ့ငါရဲ့စိတ်ဟာအာသောတရားတွေကလွန်မြောက်ပါစေလို့နော်မတောင်းတတော့လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာအာသောတရားတွေကလွန်မြောက်တယ်မြတ်စွာဘုရားစောစောကဒေသနာလေးကိုအပြန်လှန်ဟောတာနော်ဦးဇင်းကနည်းနည်းလေးအချင်းချုပ်ပြောလို့နော်ပုဂ္ဂိုလ်တူတယောက်ဟာဘာဝနာတရားကိုတော့သူအားထုတ်တယ်ဒါပေမဲ့ငါရဲ့စိတ်ဟာတော့မစွဲလမ်းမင်းနဲ့အာသောတရားတွေကလွတ်မြောက်ရင်ကောင်းပါပဲလို့တောင်းတချက်တော့သူသိမရှိဘူးဒါပေမဲ့ဘာဝနာတရားကိုတော့ပွားများတယ်အဲ့လိုဆိုရင် तू မတောင်းတတော့လည်းပဲသူ့ရဲ့စိတ်ဟာအာသောတရားတွေကလွတ်မြောက်မှာပါပဲတဲ့မြတ်စွာဘုရားသောတော်ကဥတွေဥထားတဲ့ကျမကြီးဟာငါရဲ့သားပေါက်ကလေးတွေကဥကုံကိုဖောက်ခွဲပြီးတော့ထွက်လာရင်ကောင်းပါပဲလို့မတောင်းတတော့လည်းပဲအချိန်မှန်မှန်ဝတ်ပေးမယ်နော်จิตတို့ရဲ့အမွေจิตတို့ရဲ့အနှံ့ကိုအချိန်မှန်မှန်ဝတ်ခြင်းအဖြစ်ပေးမယ်ဆိုလို့ရှိရင် तू မတောင်းတတော့လည်းပဲသူ့ရဲ့သားလေးတွေဟာဥတွေကနေပြီးတော့ဘာလို့လာတော့ဟောက်ထွက်လာမှာပဲလို့မြတ်စွာဘုရားအဲ့လိုဥမာပေးတာဟုတ်လားဒါကြောင့်ကိုလိုလားတောင်းတတဲ့မြင့်မြတ်တဲ့ဆန္ဒတွေပြည့်ဝခြင်းနဲ့ဆိုလို့ရှိရင်ဘာဝနာတရားကိုပွားများရကိုယ့်ရဲ့ဆန္ဒကိုပြည့်ဝဖို့ဟာဘာဝနာတရားပွားခြင်းမပွားခြင်းပုံမှာပဲအဓိကမူတည်နေတာဟုတ်ရဲ့လားတပွားများမဲ့ဘာဝနာတရား38ပါးတွေကစောစောကပြောခဲ့တော့သတိပဋ္ဌာန်တရား၄ပါးဒါပွားရမယ်များလာအောင်ကြိုးစားရမယ်ကိုယ့်ရဲ့ယုတ်ကာယပိုင်းဆိုင်ရာရဲ့ပုံမှာတတ်နိုင်သမျှသတိထားတဲ့အလေးကျင့်ကိုနည်းနည်းပဲရများပဲရသတိရတိုင်းအဲ့ဒါကိုသတိထားရမယ်ကိုယ်နဲ့စိတ်နဲ့ကပ်နေအောင်ကြိုးစားရမယ်ဒါအလွယ်ပြောတာပေါ့ဟုတ်လားခန္ဓာမှာထင်သောသတိရှိခြင်းလို့ဇာတ်ရလို့အဲ့လိုသုံးတယ်နော်မိမိခန္ဓာမှာသတိရှိနေရမယ်သတိပဋ္ဌာန်တရားပြီးတော့ဗါလဲတော့တမ္ပပဋ္ဌာန်တရား၄ပါးတမ္ပပဋ္ဌာန်တရားဆိုတာကောင်းစွာအားထုတ်ခြင်းလို့အဓိပ္ပာယ်ရတယ်တမ္မပဋ္ဌာနတမ္မဆိုတာကောင်းမွန်စွာပဋ္ဌာနဆိုတာပြင်းပြင်းထန်ထန်ကြိုးစားတာကောင်းမွန်စွာကြိုးစားတယ်ဆိုတဲ့မြင့်မြတ်တဲ့ကြိုးစားအထောက်မှုဟာ၄မျိုးရှိတယ်အဲ့ဒါပါလေမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကြိုးစားတာဖြစ်ပြီးသားအကုသိုလ်တရားတွေကိုပယ်ရှားနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကြိုးစားတာဟုတ်လားမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်ဆိုပြီးတော့ကြိုးစားတာဖြစ်ပြီးသားကုသိုလ်တရားတွေခိုင်မြဲသွားအောင်ဆိုပြီးတော့ကြိုးစားတာသမဗဒံတရားဘယ်နှပါတော့၄ပါးနော်ဖြစ်ပြီးသားအကုသိုလ်တွေကိုပယ်ရှားနိုင်ဖို့ဖြစ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်တော့တားမြစ်ထားနိုင်ဖို့ဟုတ်လားနော်ဖြစ်ပြီးသားကုသိုလ်တရားတွေမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်လာစေဖို့ဖြစ်ပြီးသားကုသိုလ်တရားတွေတိုးတက်ခိုင်မြဲသွားစေဖို့ဒါကိုခေါ်တော့ကောင်းစွာအားထုတ်တာဆိုအဲ့ဒါမှကောင်းစွာအားထုတ်တာဒါကိုဦးဇင်းတို့ပို့ပြီးတော့အနှစ်ချုပ်ပြောမယ်ဆိုရင်အကုသိုလ်မဖြစ်အောင်ကုသိုလ်ဖြစ်အောင်အားထုတ်တာပါပဲမကောင်းတာမဖြစ်အောင်ကောင်းတာဖြစ်အောင်အားထုတ်တာပဲအခုဒလဇတ်တတိထားနေတဲ့လုပ်ငန်းစဉ်ဟာအဲ့ဒါသေချာပေါက်တမ္ပပဋ္ဌာန်တရားပဲသူ့လောက်ကောင်းတဲ့ကြိုးစားအထုတ်မှုမရှိဘူးတတိထားနေခြင်းအဖြစ်မကောင်းတာကဖြစ်လို့ကိုမရကိုယ်လုပ်ငန်းလေးရတန်ဖို့စွန့်ရည်တတိနားလည်ဖို့လိုတယ်နော်တတိထားနေခြင်းအဖြစ်မဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ကြိုးစားရရောက်တယ်
ဖြစ်ပြီးသားအကုသိုလ်တရားတွေကိုလည်းပယ်ရှားနိုင်အောင်ကြိုးစားရလဲရောက်တယ်မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်လည်းပဲကြိုးစားရရောက်တယ်ဖြစ်ပြီးသားကုသိုလ်တရားတွေခိုင်မြဲသွားအောင်လည်းကြိုးစားရရောက်တယ်တတိထားနေခြင်းအဖြစ်တတိတစ်ချက်ထားလိုက်တိုင်းသမ္ပပ္ပံတရား၄ပါးကပွားများပြီးသားဖြစ်နေတယ်ဒါနားလည်ဖို့လိုတယ်ဟုတ်လားအဲ့တော့ဦးဇင်းကဒီကနေ့ရည်ရွယ်ထားတာလေးကအဲ့လိုတတိတစ်ချက်ထားလိုက်တိုင်းဘောဓိပက္ခိယတရား39ပါးလုံးအကျုံးဝင်သွားတယ်ဆိုတာလေးကိုပေတတို့ရဲ့နားထဲမှာရှင်းအောင်ပြောခြင်းတယ်နောက်တတိတစ်ချက်ထားလိုက်တိုင်းကိုဟာဘာဝနာလို့ကိုပွားများနေတယ်ဆိုတာလေးကိုသဘောပေါက်စေခြင်းတာဟုတ်လားအခုတတိပဒံတရား၄ပါးပြီးတော့ပါတော့သမ္မာပဒံတရား၄ပါး7ပါးရှိနော်နောက်ဦးဇင်းတို့ပါလဲတော့ဣတိပတရား၄ပါးဣတိပဆိုတဲ့စကားလေးနော်တကိုးဆိုတဲ့စကားလုံးလေးနဲ့ပိဿတို့တွဲသုံးကြနော်တကိုးဣတိပဆိုတာကဣတိပါဒဆိုတဲ့နော်စကားလုံးလေးနှလုံးဣတိပါဒနောက်ဆုံးဓာတ်တွေလေးကိုအတက်ကလေးထည့်လိုက်တော့ဣတိပလို့ဒီလိုဖြစ်တယ်ဣတိဆိုတဲ့စကားလုံးကတစ်လုံးပါဒဆိုတဲ့စကားလုံးကတစ်လုံးဣတိဆိုတာပြီးစီးခြင်းအောင်မြင်ခြင်းပေါင်းမြောက်ခြင်းပါဒဆိုတာအခြေခံခြေတောက်လို့တောင်အဓိပ္ပာယ်ရတယ်ပြီးစီးခြင်းရဲ့အခြေခံကိုဘာဖြစ်ခြင်းလဲကိုဘာရခြင်းလဲကိုဖြစ်ခြင်းတာဖြစ်ဖို့ကိုရခြင်းတာရဖို့ကြိုးစားကြတဲ့နေရာမှာရသွားပြီဖြစ်သွားပြီဆိုရင်ဟာပြီးသွားပြီအလုပ်ပြီးသွားပြီဟောဒါပြီးစီးတာနော်လောကီလိုလည်းပြောလို့ရတယ်နော်ဒီတရားလေးအဲ့တော့သာသနာ့တွင်မှာဓမ္မိုးရှိတဲ့လိုအပ်တဲ့ပြီးစီးခြင်းကဘာလဲဆိုတော့နော်ဣတိကြီး၅ပါးလို့လေဒီစော်ဘုရားကြီးတော့သုံးတယ်ဟုတ်လားဣတိကြီး၅ပါးဆိုတာကဝိပဿနာဉာဏ်နဲ့သစ္စာ၄ပါးကိုသိတဲ့ဉာဏ်ကိုပဲအဓိကရည်ညွှန်းတာပါနော်ဒါကိုဦးဇင်းတို့နားလည်တဲ့ဟောတာနဲ့လွယ်လွယ်ပြောရမယ်ဆိုရင်တော့ကိုယ်ဘဝခန္ဓာရဲ့အကြောင်းကိုနေစာဒုက္ခအနတ္တလက္ခဏာရေး၃ပါးကိုသိသောအဖြစ်မှန်မှန်ကန်ကန်သိမြင်တဲ့သဘောနော်အဲ့ဒါဆိုရင်ဝိပဿနာဉာဏ်ကိုရတယ်ပေါ့နော်အဲ့ဒါဆိုရင်ကိုကတော်တော်ကိုအလုပ်တစ်ခုအလွန်ကောင်းတဲ့ပြီးပြီးတိုက်တဲ့အရာတစ်ခုကိုပြီးပြီးအောင်ကိုလုံးနိုင်တယ်ဆိုတဲ့အနေအထားဟုတ်လားနောက်တစ်ဆင့်ကသစ္စာ၄ပါးကိုထိုးထွင်းပြီးတော့သိတာမဉဏ်ဘုံဉဏ်ပေါ့အဲ့ဒါကတော့သူကအလိုလားအဆုံးသောပြီးစီးခြင်းတရားပဲအဲ့ဒီမုံမြတ်တဲ့အလုတ်တွေပြီးစီးသွားဖို့အတွက်အခြေခံလိုအပ်တဲ့တရားတွေကိုဣတိပလို့ခေါ်တာခုတရားတော်တို့ဦးဇင်းတို့သူတော်ကောင်းတရားတွေကိုတတ်နိုင်တဲ့များကြိုးစားအထောက်ကြတယ်ဆိုတာရည်ရွယ်ချက်ရှိရနော်ဟုတ်လားဘာလဲပြီးသွားခြင်းနဲ့မြတ်သောအကျင့်ကိုပြီးသွားခြင်းနဲ့မပြီးမချင်းတော့လုပ်ရမှာပဲဟုတ်လားမလုပ်မချင်းလည်းပြီးမှာတော့မဟုတ်ဘူးဟုတ်လားလုပ်ရမယ်နော်ဒီဘဝမပြီးရင်နောက်ဘဝထိဆက်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်ကိုထားရမှာဗျဟုတ်လားတော့ပြီးကြီးခြင်းရဲ့အခြေခံကိုဘာလို့ခေါ်တော့ဣတိပအဲ့တော့ဣတိပတရားဘယ်နှပါးရှိတယ်လို့ကြားဖို့တော့၄ပါးနော်အဲ့ဒါပိဿတို့ရွတ်ဆိုနေတဲ့ပဋ္ဌာန်းဒေသနာတော်တွေထဲမှာလေအဓိပတိပိစယောလို့မပါဘူးလားအဓိပတိတရားဘယ်နှပါးတော့၄ပါးသန္တာအဓိပတိဝိရိယအဓိပတိစိတ်ဓာအဓိပတိဝိမာန်တာအဓိပတိအဲ့ဒီအဓိပတိတရား၄ပါးနဲ့အတူတူပဲဣတိပတရား၄ပါးကနော်သန္တိဋ္ဌိပဝိရိယဋ္ဌိပစိတ်ဋ္ဌိပဝိမာန်ဋ္ဌိပနောက်သန္တိဋ္ဌိပဆိုတာဘာပြောတာလဲသန္တာအဓိဟုသောပြီးစီးခြင်းရဲ့အခြေခံတရားအလွန်ထက်သန်တဲ့လိုလားတောင့်တမှုဆန္ဒပြင်းထန်စွာရှိမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်သူရကျင်တာရမယ်သူဖြစ်ကျင်တာဖြစ်မယ်မရဘူးဖြစ်ဘူးဆိုတော့ဘာမှမရှိဘူးမရသေးဘူးမဖြစ်သေးဘူးမပြီးသေးဘူးဆိုတာအဲ့ဒီဆန္ဒတကယ်မထက်သန်သေးလို့မြတ်စွာဘုရားဟောနောက်ဆန္ဒအပြီးစီးခြင်းရဲ့အကြောင်းနော်ပြီးတော့ပါတော့ဝိရိယနော်လုံးမှာပဲမရမချင်းလုံးမှာပဲမရောက်မချင်းသွားမှာပဲဘယ်တော့မှမရက်ဘူးမနာဘူးနော်တွန့်ဆုတ်တယ်ဆိုတာဘယ်တော့မှမရှိဘူးဆိုပြီးတော့အလုတ်ကိုမကြောက်ဘဲနဲ့ရဲဝံ့ဝံ့မရမချင်းလုံးမှာပဲတိတိကြည်ကြည်လုံးမှာပဲဆိုဒီအထီဝရိယထက်တန်အဲ့ဒီပုဂ္ဂိုလ်လည်းပဲမရဘူးမဖြစ်ဘူးဆိုတာမရှိဘူးဝရိယလည်းပြီးစီးခြင်းရဲ့အကြောင်းနော်ပြီးတော့ပါတော့စိတ်တဲ့နော်စိတ်ကလည်းပဲသူကစိတ်ရဲ့သဘာဝလေးကိုလည်းနားလည်ဖို့လိုတယ်စိတ်ကအလွန်စိတ်အားထက်တန်ရင်လည်းပဲအဲ့ဒီသူထက်တန်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြီးမှာပဲအဲ့တော့လေဒီဆိုကြီးကတော့သူကအကိယဝါဒနာပါတဲ့လူနဲ့ဥမာပေးနော်အကိယဝါဒနာပါတဲ့လူများသူကအမြဲတမ်းဒီရွှေပြည့်ငွေပြည့်ပဲကြံပြီးတော့သူကသွားလဲဒီစိတ်စားလဲဒီစိတ်နော်တပင်စားလို့လဲစားဘိုင်းနဲ့စားလို့စားမှမသိဘယ်သွားလို့မှဘာမြင်လို့မြင်မှလည်းမသိဒါပဲစိတ်ကဝင်စားနေတယ်ဓမ္မဒါဒီပြန်ဟိုစိတ်ကိုမဝင်စားဟုတ်လားအဲ့လောက်စိတ်ဆွဲနစ်နော်စိတ်ဝင်စားမှုရှိနေပဲဆိုရင်လည်းအဲ့ဒီပုဂ္ဂိုလ်အတွက်မပြီးစီးဘူးဆိုတာမရှိဘူးတဲ့ခုတရားဓမ္မတို့ဦးဇင်းတို့တွေက
ဒီတရားတို့တရားမြတ်ကိုမရသေးဘူးဆိုတာတရားတို့တရားမြတ်ရဲ့ပုံမှာစိတ်ဝင်စားမှုကဘယ်လောက်ရှိတော့ဒါစဉ်းစားရရှိတယ်တခါလေတနေ့သာကုန်သွားတယ်တခါမှကိုမဝင်စားရရအောင်စိတ်ကဟုတ်ကောဒီပညာတွေစိတ်ဝင်စားနေတာဒီအများကြီးမရှိဘူးလားအများကြီးပါပဲလူမှုရေးစီးပွားရေးပညာရေးဘာရေးညာရေးဟုတ်လားမစိုးနိုင်တာတွေကိုစိတ်တွေကလှည့်ပြီးတော့ဝင်စားနေတာဆန္ဒတွေကလည်းအဲ့ဒါတွေရဖို့အတွက်ခွဲဝေပေးနေရဝိရိယတွေကလည်းပဲအဲ့ဒါတွေရဖို့အတွက်ကြိုးစားနေရတရားတို့တရားမြတ်ကိုရဖို့အတွက်ဆန္ဒဘယ်လောက်ရှိလဲကြိုးစားအထောက်မှုဘယ်လောက်ရှိလဲစိတ်ဝင်စားမှုဘယ်လောက်ရှိလဲဒါကအလွန်အရေးကြီးတဲ့မေးခွန်းပဲဟုတ်လားအေးနောက်ပြီးတော့ဗါလဲတော့ဝိမာန်တတဲ့ဝိမာန်တဆိုတာပညာကိုပြောတာနော်ကိုရကျင်တာကိုရဖို့ကိုဖြစ်ကျင်တာကိုဖြစ်ဖို့အတွက်ဘယ်ပုံပဲနည်းလုပ်ရမယ်လို့လုပ်ရမလဲဆိုတဲ့နည်းလမ်းပိုင်းတွေကိုသိတာနော်ဒါကိုရလို့ရှိရင်ဘလို့အကျိုးကျေးဇူးတွေရှိမယ်ဒါကိုမရရင်တော့ဘလို့ဒုက္ခတွေရောက်နိုင်တယ်လို့ရခြင်းရဲ့အကျိုးမရခြင်းရဲ့အပြစ်တွေကိုသိတာဒါကိုပညာဝိမာန်တလို့ဆိုကြီးကတော့အဲ့လိုလေးပြောတယ်ဟုတ်လားအတော်ချင်းတို့ဘေးသက်ပေါင်းသူတော်ကောင်းတို့သန္တာရဲ့ဝိရိယရဲ့စိတ်ရဲ့ပညာရဲ့ဝိမာန်တဆိုတာပညာနော်အေးအဲ့ဒီလေးခုကိုဘာလို့ခေါ်တော့ဣတိပပြီးစီးခြင်းရဲ့အခြေခံအဲ့ဒါဒီများရင်များသလောက်အဲ့ဒီပုဂ္ဂိုလ်မြန်ပြီးမှာပဲဟုတ်လားအဲ့တော့အဲ့ဒါကလည်းပဲအခုဆိုကြပါစို့သတိပဋ္ဌာန်တရားကိုပွားများတယ်နော်ဒီကာလမှာတင်ရှားဖြစ်နေတဲ့သဘာဝတရားရဲ့ပုံမှာသတိထားတယ်ဆိုတိုင်းသန္တာကိုထက်သန်အောင်လုပ်ရရောက်တယ်သူကအကျိုးရလက်ကအတိုင်းလျောက်ရှိလာတဲ့အခါမှာအော်ဒါအလွန်မမြတ်တဲ့အလုပ်ပဲငါရအောင်လုပ်မှဟဲ့ဆိုတဲ့သန္တာထက်သန်ဖို့အတွက်အများကြီးတွန်းအားပေးနိုင်ဟုတ်လားအဲ့လိုပဲဝရိယစိတ်ဝင်စားမှုနော်အသိဉာဏ်ပညာဒါတွေကိုလည်းပဲပြန်ပြီးတော့သူကဘာဖြစ်တော့အထောက်အကူပြုလာနော်တရားတွေကသူ့နဲ့သူဆက်နေတာဒါတွေကြောင့်သတိပဋ္ဌာန်အာထုတ်ဖြစ်တယ်လို့သတိပဋ္ဌာန်ကိုအာထုတ်လို့လည်းပဲဒီအကြောင်းတရားတွေကိုပို့ပြီးတော့ခိုင်မာသွားစေတာလည်းရှိတယ်အရင်ပြောတာကိုနားလည်နိုင်မယ်ထင်ပါတယ်နော်အေးအဲ့တော့ပြောချင်တာကပွားများမဲ့ဘာဝနာတရားသတိပဋ္ဌာန်တရား၄ပါးသမပဋ္ဌာန်တရား၄ပါးဣတိပတ်တရား၄ပါးဒါတွေဟာတတိထားလိုက်တာနဲ့ကျန်တာတွေဟာနော်သူ့အနေနဲ့သူအကြောင်းကျိုးဆက်ပြီးတော့ဖြစ်ပေါ်လာတဲ့အနေအထားလေးတွေကိုနားလည်စေချင်တာအဓိကပြောချင်တာကအဲ့ဒါဟုတ်လားအေးအခုဘာဖြစ်သွားပြီတော့ဣတိပတ်တရား၄ပါးပြီးသွားပြီနော်ဣတိပတ်တရား၄ပါးပြီးတော့ဗါတဲ့တော့ဘိုး၅ပါးတဲ့နော်ဘိုးဆိုတဲ့စကားလေးကမြတ်စွာဘုရားတော့ဗလလို့ဗတ်ချိုင်းနဲ့လာလေးနဲ့ဗလလို့ဒီလိုဟောတာဗမာတွေကတော့နော်လုံးကြီးတင်တစ်ချောင်းမြင်နဲ့လကိုအသက်ကလေးထည့်တော့ဘိုးလို့ရေးလိုက်တာဘယ်လိုလုပ်ပြီးတော့ဘိုးဖြစ်သွားတယ်တော့မသိဘူးဟုတ်လားပူရင်းရှိတဲ့စကားလေးကဗါတဲ့တော့ဗလတဲ့ဟုတ်လားဗလဆိုတာကခွန်အားနော်ဦးဇင်းတို့ခဏပြောနေကြဗလဆိုတာဘာတော့ခွန်အားနော်ဒီလိုကဗလတောင်းနေရုပ်ပိုင်းရှင်အားကိုလည်းသုံးတာလေးတွေရှိပါတယ်ဗမာစကားလုံးလေးကိုဖြစ်နေတာသူကဟုတ်လားတော့ဒီဘိုးဆိုတာနဲ့ပတ်သက်ပြီးတော့တတိသောဘုရားကြီးကနော်ဘိုးဆိုတာဘာတော့ဗလဆိုတာဘာတော့စန့်ကျင်မဲ့ရန်သူတွေကိုလွှမ်းမိုးဖိစီးတိုက်ခိုက်ချေမှုန်းနိုင်လို့ဘိုးလို့ခေါ်တယ်တဲ့ဒါဘိုးရဲ့အဓိပ္ပာယ်တစ်မျိုးနောက်တစ်မျိုးကစန့်ကျင်မဲ့ရန်သူတွေကလာပြီးတော့တိုက်ခိုက်မယ်ဆိုရင်လည်းပဲမတုံမလှုပ်ကြံ့ကြံ့ခံကြီးရက်တည်နိုင်လို့မို့လို့လဲဘိုးလို့ခေါ်တယ်တဲ့နော်ဘိုးရဲ့အဓိပ္ပာယ်ကနှစ်မျိုးနော်ရန်သူတွေကိုသူကချေမှုန်းတိုက်ခိုက်နိုင်စွာလည်းရှိတယ်ရန်သူတွေကလာတိုက်ခိုက်ပြီဆိုရင်လည်းပဲကိုအေးအေးဆေးဆေးတည်တည်ငြိမ်ငြိမ်နော်မကြရှုံးမဲနဲ့တောက်ခံနိုင်တဲ့အနေအထားလည်းရှိနော်တိုက်စစ်ပိုင်းရောခံစစ်ပိုင်းရောကျွမ်းကျင်တယ်ဆိုတဲ့အတိတ်ရောဟုတ်ရဲ့လားအဲ့ဒါဘာလို့ခေါ်တော့ဘိုးတဲ့အဲ့တော့ဘိုးတရားဘယ်နှပါးရှိတယ်လို့ကြားဖို့တော့၅ပါးတဲ့နော်ဘိုး၅ပါးကဘာတွေတုံးဆိုတော့တတ္တဗလံဝရိယဗလံတတိဗလံသမာဓိဗလံပညာဗလံဟုတ်လားတတ္တဝရိယတတိသမာဓိပညာနောက်တတ္တဆိုတာကယုံကြည်တာနော်ကိုလုံနေတဲ့လုပ်ငန်းရဲ့အကျိုးရလဒ်တွေကြီးမားပုံကိုယုံကြည်တာဟုတ်လားဒီယုံကြည်မှုမရှိဘဲနဲ့ဒီလုပ်ကိုဆွေးဆွေးမြဲမြဲမလုပ်နိုင်ဘူးနော်ဟုတ်တယ်မို့လားကိုကရိုးပက်ပက်ဖြစ်တယ်ဆိုရင်ဒီအလုပ်ရဲ့စွမ်းရည်တတိကိုယုံကြည်မှုကျသွားတာပဲဟုတ်လားဒီနေ့အဖြစ်လည်းပဲဒါကိုမလုပ်လို့ရှိရင်နော်အပြစ်တွေဘလို့ရှိတယ်ဒုက္ခတွေဘလို့များနိုင်တယ်ဆိုတာကိုလည်းပဲယုံကြည်မှုကျသွားတာနော်ကျသွားလို့ရှိရင်ဒီအလုပ်ကိုဟာရဲရဲတောက်မလုပ်နိုင်တော့ဟုတ်လားဒီအလုပ်ကိုလုပ်ရင်ရရှိမဲ့အကျိုးဒီအလုပ်ကိုမလုပ်ရင်ရရှိမဲ့အပြစ်ဒါကိုစိတ်ထဲကကောင်းကောင်းနားလည်ထားတဲ့ပညာတရားတော့ဒါကိုကောင်းကောင်းနားလည်ထားတဲ့ယုံကြည်မှုတရားဒါရှိဖို့မလိုဘူးလားလွယ်နော်အဲ့ဒါကဘုရားတရားတန်ခါမြတ်စွာဘုရားရဲ့ပုံမှာယုံကြည်မှုပုံမှာလည်းအများကြီးမူတည်တယ်နောက်ကံကံရဲ့အကျိုးရဲ့ပုံမှာယုံကြည်မှုတွေဒါတွေပေါ်လည်းအများကြီး
မူတည်တယ်ဟုတ်လားအဲ့ဒီယုံကြည်မှုဆိုတဲ့တရားတရားဟာတရားမတို့ဦးဇင်းတို့အခုလုပ်နေတဲ့အလုပ်အတွက်အလွန်အားကြီးတဲ့ခွန်အားပဲသူမရှိရင်ရှေ့ဆက်သွားလို့မရဘူးတော့အရင်ထွက်လာတဲ့ကစားအဲ့ဒီတရားတရားတော်တော်ကိုတောင်းတင်းလို့ဒီနေရာကိုရောက်လာတာနော်လူတိုင်းဘယ်သူ့ကိုတော့မင်းမသွားလို့မရဘူးသွားကိုသွားမှာလို့အတင်းအကျပ်ခိုင်းတာမရှိဘူးဘယ်သူ့ကိုလည်းမသွားနဲ့လို့ပြိပင်ထားတာမရှိဘူးကိုယ်သဘောနဲ့ကိုသွားကြတယ်လာကြတယ်လှုပ်ကြတယ်ကြိုးစားကြတယ်အဲ့တော့ကိုယ်သဘောနဲ့ကိုဆိုတာဘာလဲကိုယုံကြည်မှုနဲ့ကိုပေါ့ဟုတ်တယ်မဟုတ်လားဗျာကိုယုံကြည်မှုလေးနဲ့ကိုနော်ဒီယုံကြည်မှုကအရန်ရေးပါတယ်လို့ဦးဇင်းကထင်တယ်ဒါတော့သူအကြောင်းပြောရင်ကတော့ကုန်နိုင်ဝယ်ရမရှိဘူးသူအခြေခံအလွန်ကြလို့ဟုတ်လားအဲ့ဒီယုံကြည်မှုကမှနော်ကြိုးစားတယ်ဆိုတာဆက်ပြီးတော့ပေါက်ဖွာလာယုံကြည်မှုရှိရင်ရှိတော့ကြိုးစားမှာပဲလေဟုတ်လားကြိုးစားရင်ကြိုးစားသလောက်တတိတီးလာမယ်ပေါ့နော်တတိရှိရင်ရှိသလောက်တည်ငြိမ်မှုတမာတိဆိုတာဖြစ်ထွန်းလာမယ်တမာတိဆိုတဲ့တည်ငြိမ်မှုရှိရင်ရှိသလောက်မှန်မှန်ကန်ကန်သိမှုဆိုတဲ့ပညာဟာဖြစ်ပေါ်လာတာအကြီးအကျယ်ဆက်နွယ်မှုရှိတယ်ဆိုတာလေးကိုနားလည်ဖို့လိုတယ်နော်တရားရဲ့ဝရိယရဲ့တတိရဲ့တမာတိရဲ့ပညာရဲ့အကြီးအကျယ်ဆက်နွယ်မှုရှိတယ်ဒီခွန်အား၅ပါးမှာဘယ်သူအခြေခံကြဆုံးလဲလို့မေးရင်လို့ပြောတရားတရားနော်တရားတရားအဲ့ဒီဦးဇင်းတို့ဘိုး၅ပါးကိုတရားမတို့ဦးဇင်းတို့သတိပဋ္ဌာန်တရားကိုအားထုတ်ခြင်းအပြင်ဒီခွန်အားတွေကိုပြန်လဲတောင့်တင်းအောင်အားဖြည့်နိုင်တယ်ဒီအားတွေရှိမှလည်းသတိပဋ္ဌာန်တရားကိုအားထုတ်နိုင်မှာဖြစ်တယ်လို့သတိပဋ္ဌာန်တရားကိုအားထုတ်မှလည်းပဲဒီအားတွေကပြန်လဲပြီးတော့ပြေဝမယ်ဘောပေါက်လာဦးဇင်းခုပြောတာအချင်းချင်းဆွတ်နယ်မှုရှိတယ်ဆိုတာကိုနားလည်ရမှာဟုတ်လားဆိုရမှာဆိုရဦးဇင်းတို့သတိပဋ္ဌာန်တရားကိုအားထုတ်လို့နော်အရိယာမြန်တကယ်လို့ဖြစ်သွားမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တို့ရဲ့တတ္တဝရိယတတိသမารိပညာသည်တာမန်ပုထုဇဉ်တို့ရဲ့တတ္တဝရိယတတိသမารိပညာနဲ့တူနိုင်မလားတရားခွန်အားလုံးဝပြည့်စုံသွားပြီဘာနဲ့ပတ်သက်လို့မှသူတို့မှတုံလုံးမှုမရှိတော့ဘာလို့တော့သတိပဋ္ဌာန်တရားကိုအားထုတ်လို့နော်အထုအထိရောက်သွားပြီဆိုတော့ဒီအားတွေပါပြန်ပြီးတော့ပြည့်သွားအစတုန်းကလည်းဒီအားတွေရှိလို့ဒီအလုပ်ကိုသူတို့လုပ်ခဲ့ကြတာပေါ့နော်လုံးလုံးပေါက်မြောက်အောင်မြင်သွားပြီဆိုတော့ဒီအားတွေကဘာဖြစ်သွားတော့အကြီးအကျယ်အပြည့်အဝဖြစ်သွားတာဟုတ်ရဲ့လားဒါကြောင့်ကိုယ်ကသတိပဋ္ဌာန်တရားကိုအားထုတ်တိုင်းဒီဘိုးဆိုတဲ့ခွန်အားတွေတောင့်တင်းအောင်လုပ်နေရလဲရောက်တယ်ဆိုတာကိုနားလည်ရမယ်နောက်ကိုယ်သတိထားလိုက်တဲ့အခါတိုင်းမှာကြားလာတဲ့အခါဒီသတိထားခြင်းရဲ့နောက်အကျိုးကျေးဇူးကိုကမသိဘဲနေမှာမဟုတ်ဒီလိုနေတဲ့အချိန်လေးကနော်အရန်အေးချမ်းတယ်အရန်ကြိုးရှိတယ်ဒီလိုမနေတဲ့အချိန်ကတော့အရန်ဆိုးွားတယ်ဆိုတာကိုယ်ပိုင်ဉာဏ်နဲ့သိနိုင်တယ်ပေါ့ဟုတ်လားအဲ့လိုသိတဲ့အချိန်မှာဒီလို့ရဲ့ပုံမှာယုံကြည်မှုတိုးမတိုးဗျာတိုးတာပေါ့ဟုတ်တယ်မို့လားဒါတက်ကောင်းတဲ့အလုပ်မရှိတော့ဘူးဆိုတာကိုသူကောင်းကောင်းယုံကြည်လာမယ်အဲ့ဒါဆိုရင်ပို့ပြီးတော့လှုပ်လာမယ်ဝရိယလည်းပိုများလာမယ်လက်ပတ်သွားမှာဟုတ်လားဝရိယများလာရင်တတိသမารိပညာအကုန်လုံးဘာဖြစ်သွားမှာတော့အကြောင်းကျိုးဆက်ပြီးတော့အများကြီးကြီးထွားသွားမယ်ဒါကိုလုပ်တဲ့လုပ်ငန်းရဲ့နော်အကျိုးသက်ရောက်မှုတွေကိုကြည်ပြင်းနားလည်အောင်ဒါဦးဇင်းတို့ကကိုနားလည်တယ်လို့လေးပြောပြတာနော်အဲ့ဒါဘုံ၅ပါးပြီးတော့ဗါတယ်တော့အိန္ဒြေ၅ပါးတဲ့အိန္ဒြေ၅ပါးဆိုတာကလည်းပဲဒီတရားဝရိယတတိသမารိပညာ၅ပါးကိုပြောတာပဲဒါပေမဲ့ဘာဖြစ်လို့မြတ်စွာဘုရားဒီတရား၅ပါးကိုဘိုလ်လို့ဟောတဲ့အခါဟောပြီးတော့အိန္ဒြေလို့ဟောတဲ့အခါဟောရတာတော့ဒါစဉ်းစားရရှိဒါကသူ့ရဲ့စွမ်းရည်တတိကိုကြည့်ပြီးတော့ရှုထောင့်အမျိုးမျိုးကနေဟောတာပေါ့အဲဆိုကြပါစို့နော်လူတယောက်ကဘောလုံးကစားတာလဲကျွမ်းကျင်နေဆိုရင်ဘောလုံးကစားနေတဲ့အချိန်မှာသူဟာဘောလုံးသမားပေါ့နော်စီဝါရေးလုပ်တာလဲကျွမ်းကျင်နေဆိုရင်သူဟာဘာလို့စီဝါရေးသမားပေါ့စီဝါရေးလုပ်နေတဲ့အချိန်သူစီဝါရေးသမားဒီလူတယောက်တည်းကပဲဘောလုံးသမားဆိုတဲ့နာမည်လေးရနိုင်တယ်လို့စီဝါရေးသမားဆိုတဲ့နာမည်လေးရနိုင်တယ်ဒါဥစဉ်ကောင်းတဲ့ပေါ်တဲ့ဥမာလေးကိုပြောတာတော့ဒီတရားဝရိယတတိသမารိပညာဆိုတဲ့တရား၅လုံးကပဲစံကျင်ပဲရန်သူတွေကိုတိုက်ခိုက်ခြင်းမုန်းနိုင်စွမ်းရှိတယ်ဆိုတဲ့အနေအထားလေးကိုကြည့်ပြီးတော့သူတို့ကိုဘိုးလို့နာမည်ပေးလိုက်တယ်ဟုတ်လားအိန္ဒြေလို့နာမည်ပေးတာဘာလို့အိန္ဒြေလို့နာမည်ပေးအောင်ဆိုအိန္ဒြေဆိုတဲ့စကားလေးရဲ့အဓိပ္ပာယ်ကအစိုးရခြင်းလို့အဓိပ္ပာယ်ရတယ်အိန္ဒတကမ္မအိန္ဒြိယံနော်အစိုးရသူတို့ရဲ့အမှုအိန္ဒြေလို့ခေါ်တယ်နော်ဒီနည်းအားဖြင့်ပြောရမယ်ဆိုရင်တော့ကောင်းမြတ်တဲ့ဘက်မှာကိုယ့်ရဲ့စိတ်ကိုအစိုးရတာကိုအိန္ဒြေလို့ခေါ်တယ်နော်ဒီနေရာမှာအိန္ဒြေကမျက်စိနာနာလျှာကိုယ်စိတ်ဆိုတဲ့ဓဝါရ6ပါးကိုလည်းပဲအိန္ဒြေလို့ခေါ်တာရှိသေးတယ်အိန္ဒြေဆိုတာအစိုးရခြင်းပဲသူ့ကိုလည်းပဲဒါအစိုးရခြင်းကိုကြည့်ပြီးတော့ခေါ်တာမျက်စိကမြင်တဲ့နေရာမှာအစိုးရရင်သူအကြီးအကဲပဲသူအဓိကပဲဟုတ်လားအဲ့လိုပဲနားကကြားတဲ့နေရာမှာပါတော့သူအစိုးတရားပိုင်ပိုင်နိုင်နိုင်ရှိတယ်
နော်မျက်စိမကောင်းတော့ဘူးနားမကောင်းတော့ဘူးဆိုကြားလို့မရတော့မြင်လို့မရတော့မျက်စိမှုံသွားပြီဆိုရင်မြင်တဲ့ကိစ္စလည်းအားနည်းသွားတာနားအားနည်းသွားပြီဆိုရင်လည်းကြားတဲ့ကိစ္စဘာဖြစ်တော့အားနည်းသွားသူကိစ္စမှာသူဒီအစိုးတရားပိုင်ပိုင်နေနေရှိလို့သူတို့ဟာလည်းပဲသူကိစ္စနဲ့သူဘာလို့အိန္ဒြေဆိုတဲ့နာမည်ကိုရကြတာခုဦးစင်းတို့ပြောနေတဲ့တရားဝရိယတတိသမารိပညာဆိုတဲ့အိန္ဒြေ၅ပါးကတော့ဘယ်နေရာမှာအစိုးရတာတုံးဆိုတော့တူပြောရရင်တော့စိတ်ကိုအစိုးရတာကောင်းမြတ်တဲ့လုပ်ငန်းတွေကိုလုပ်တဲ့နေရာမှာကိုယ်စိတ်ကိုအစိုးရနောက်တရားတရားကယရဏမြတ်သုံးပါးနဲ့ယရဏမြတ်သုံးပါးရဲ့ပုံမှာယုံကြည်မှုနဲ့၅ပါးသီလတည်မြဲမှုမှာတရားတရားကအစိုးရတယ်လို့ဆိုတယ်ဟုတ်လားဝရိယတရားကသမ္ပပဒံကိစ္စ၄ပါးမှာအစိုးရတယ်လို့ဆိုတယ်သမ္ပပဒံတရား၄ပါးပြောကြရင်နော်စောစောကဟုတ်လားတတိကသတိပဋ္ဌာန်တရား၄ပါးအရာမှာအစိုးရတယ်လို့ဆိုတယ်သမာဓိကပထမဇန်ဒုတိယဇန်တတိယဇန်သုဒ္ဓဇန်ဆိုတဲ့ဇန်ကိစ္စတွေမှာအစိုးရတယ်လို့ဆိုတယ်ပညာဆိုတဲ့အိန္ဒြေကတော့သစ္စာ၄ပါးကိုသိတဲ့နေရာမှာအစိုးတရားရှိတယ်လို့ဆိုတယ်အသေးစိတ်ပြောစရာအလွန်ကောင်းတာပဲဟုတ်လားဒါလေးတွေကဟုတ်လားအဲ့တော့ပြောချင်တာကအတူတူကလေးတွေဖြစ်နေတာဆိုတော့ပေတတို့မှားတာနည်းနည်းတော့ခေါင်းထဲမှာလေးကောင်းလေးမယ်ပေါ့နော်အဲ့တော့ဒီအိန္ဒြေ၅ပါးကိုဘိုး၅ပါးနဲ့တွဲပြီးတော့မှတ်တဲ့နေရာမှာတရားကိုချင်းတူပါလက်ကျင်နဲ့နာမည်ဘာကြောင့်ကွဲနေတာလဲဆိုတာလေးကိုဦးစားပေးပြီးတော့မှတ်ရမယ်ဟုတ်လားစံကျင်မဲ့ရန်သူတွေနဲ့ပတ်သက်ပြီးတော့တိုက်ခိုက်ချေမှုန်းနိုင်စွာလည်းရှိတယ်ခန္ဓာကြီးလည်းရှိတယ်ဆိုတဲ့ရှုထောင့်ကကြည့်ပြီးတော့နော်ဒီတရားဝရိယတတိသမารိပညာကိုဘိုလ်လို့ခေါ်တယ်ဟုတ်လားကောင်းမြတ်တဲ့နေရာမှာစိတ်ကိုအစိုးတရားလွှမ်းမိုးချုပ်ကင်နိုင်မှုရှိလို့မို့ဒီတရား၅မျိုးကိုဘာလို့ခေါ်တော့အိန္ဒြေလို့ခေါ်တယ်ဟုတ်ရလားအဲ့တော့အဲ့ဒီတရားတွေဟာတတိပဋ္ဌာန်တရားကိုပွားများခြင်းအဖြစ်လည်းပဲဘာဖြစ်လာမလို့များလာမယ်အိန္ဒြေတွေပိုရလာမယ်ပေါ့အကောင်းမြတ်တဲ့ဘက်မှာကိုယ့်ရဲ့စိတ်ကိုပို့ပြီးတော့အစိုးတရားရှိလာမယ်ပေါ့ဟုတ်လားဒါကြောင့်လေဒီဆိုကြီးကတော့တိုင်းပြည်တစ်ခုမှာမင်းကောင်းမင်းမြတ်တွေအုပ်ချုပ်နေမှဒီတိုင်းပြည်ဟာတည်တည်ငြိမ်ငြိမ်ရှိတာနောက်ရှင်ဘရင်မရှိဘူးမင်းမရှိဘူးဆိုရင်တော့မင်းမဲ့တိုင်းပြည်ဟာဗယံမရာပဲနေမှာပေါ့အဲ့လိုပဲဒီခန္ဓာကိုယ်ကြီးဟာတိုင်းပြည်တစ်ခုနဲ့တူတယ်ဒီခန္ဓာတိုင်းပြည်မှာလည်းပဲမင်းကောင်းမင်းမြတ်နဲ့တူတဲ့ဒီအိန္ဒြေ၅ပါးကောင်းကောင်းမွန်မွန်အုပ်ချုပ်နေဖို့လိုအပ်တယ်တဲ့နော်ဒီတရားဝရိယတတိသမารိပညာမရှိဘူးဆိုရင်ဒကာဓမ္မတို့အိန္ဒြေရဲ့ခန္ဓာကိုယ်ကြီးဟာမင်းမဲ့တိုင်းပြည်ကြီးလိုဖြစ်မယ်လို့ဆိုကြီးကတော့ထိထိရောက်ရောက်ပြောတာနော်မင်းမဲ့တိုင်းပြည်ဆိုရင်တော့တကယ်ကိုဗယံမရာကြီးလန်းစားစားကြောက်ကြောက်ရွံ့ရွံ့ထိထိလန့်လန့်နဲ့နော်နိုင်ရစားဒိဋ္ဌံလောကလိုအလွန်အန္တရာယ်ထူပြောတဲ့အနေအထားမျိုးမှာနေကြရမှာပေါ့နော်တော့ဒါလေးတွေကနှိုင်းရှင်ပြီးတော့တွေးကြလေးတွေကိုဦးဇင်းတို့ကပြောပြတာဟုတ်လားအိန္ဒြေ၅ပါးပြီးတော့ဘာတော့ဘောဇဉ်9ပါးတဲ့နောက်ဘောဇဉ်9ပါးဆိုတာကပေတတော်အလုံးကျွမ်းကျင်ကြပြီးသားပါဟုတ်လားဘောဇဉ်ဆိုတဲ့စကားလေးကဘောဓိအင်္ဂဆိုတဲ့စကားလေးကနေဖြစ်လာတာဘောဓိအင်္ဂဘောဇဉ်ကဟုတ်လားဘောဓိဆိုတာကသစ္စာ၄ပါးကိုသိတဲ့မဲ့ဉဏ်ကိုပြောတာအင်္ဂဆိုတာကအစိတ်အပိုင်းလို့အဓိပ္ပာယ်ရမဲ့ဉဏ်ရဲ့အစိတ်အပိုင်းဘောဓိအင်္ဂမဲ့ဉဏ်ရဲ့အစိတ်အပိုင်းဘောဇဉ်ကမဲ့ဉဏ်ရဲ့အစိတ်အပိုင်းအဲဒါဘယ်လောက်အရေးပါနော်မဲ့ဉဏ်ရဖို့အတွက်လိုအပ်တဲ့အစိတ်အပိုင်းတွေပေါ့ဟုတ်လားဘယ်နှပါးရှိတယ်လို့ကြားဖို့တော့9ပါးရှိတယ်နော်တတိတံဘောဇဉ်ဓမ္မဝိဇယတံဘောဇဉ်ဝိရိယတံဘောဇဉ်ပိဋိတံဘောဇဉ်ပတ္တိတံဘောဇဉ်သမာဓိတံဘောဇဉ်ဥပေက္ခတံဘောဇဉ်ဒါပွားများမဲ့ဘာဝနာရဲ့အဓိပ္ပာယ်တွေကိုမြတ်စွာဘုရားအဲ့လိုအသေးစိတ်ဟောထားတာဟုတ်လားအဲ့တော့တတိဆိုတာဘာတော့တတိပဋ္ဌာန်တရား၄ပါးပွားများတဲ့အချိန်မှာဖြစ်ပေါ်နေတဲ့တတိပေါ့ဒကာဓမ္မတို့ဦးဇင်းတို့အခုကြိုးစားပြီးတော့ထူထောင်နေတဲ့တတိပေါ့အဲ့ဒါတတိတံဘောဇဉ်ပဲဟုတ်လားနောက်ဓမ္မဝိဇ္ဇာရတယ်ဒါလေးကတော့နည်းနည်းလေးထူးခြားလို့ပြောခြင်းနော်ပညာပါပဲအဓိကတရားကိုကောက်ရင်ဒါပေမဲ့ဓမ္မဝိဇ္ဇာဆိုတဲ့အသုံးလုံးလေးနဲ့ဟောတာဗျနော်ဓမ္မဆိုတာကယုံနံတဘာဝတရားဝိဇ္ဇာဆိုတာကခွဲခြမ်းဝေဖန်စီစစ်တယ်နော်ဓမ္မဆိုတာကယုံနံတဘာဝတရားဝိဇ္ဇာဆိုတာကခွဲခြမ်းဝေဖန်စီစစ်တာဒါပါလေလို့ဒါကိုပိုင်းခြားဝေဖန်ပြီးတော့နားလည်အောင်ကြိုးစားတာနော်ဆိုကြပါစို့ကားတစ်စင်းကိုရက်ထားတဲ့ကြည့်နေတော့ကားကြီးတစ်စင်းဘောကဘော်ဒီတွေဘိန်းတွေတော့ပဲမြင်ရတာပေါ့ဟုတ်လားအဲ့ဒါကိုကတစားချင်းအကုန်လုံးဖြုတ်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်သိမြင်နားလည်မှုကတမျိုးဖြစ်မသွားဘူးလားနော်ကားဆိုတဲ့နာမည်ပါတောင်ပျောက်သွားတာနော်ဘော်ဒီရှိမယ်ဝင်ရိုးတွေရှိမယ်ဘိန်းတွေရှိမယ်အင်ဂျင်တွေရှိမယ်မီဒီမီလုံးတွေမျိုးမျိုးဝါယာကြိုးတွေရှုပ်ထွေးပြီးတော့တီလျှောက်ထားတဲ့ကားကြီးတစားတွေဖြုတ်လိုက်ရင်စောစောကအမြင်နဲ့တူသေးလားမတူတော့ဘူးဟုတ်လားအဲ့လိုပဲဒီခန္ဓာကိုယ်ကြီးကိုကားတစ်စင်းတို့သဘောထားပြီးတော့ဉာဏ်နဲ့
တခုစီပိုင်းခြားပြီးတော့ဖြည့်ရက်ပြီးတော့ကြည့်ကြည့်ရောနော်ရုပ်ပိုင်းဆိုင်ရာအစုပုံကြီးတစ်ပုံရုပ်ထဲမှာလည်းပဲပထဝီကိုတစ်ပုံအာဘောကိုတစ်ပုံသဘောတရားလေးတွေကိုပြောရတာနည်းနည်းခက်တယ်နော်ဦးဇင်းတို့မြင်လေထင်လေတာပြောရမယ်ဆိုရင်တော့ကုဋ္ဌာတပိုင်းဆိုင်ရာနေပြောရင်တော့အလွန်မြင်လေထင်လေတာရှိတယ်ဇံပင်မွေးခြင်းခြေသီးလက်သီးအစရှိတဲ့ကုဋ္ဌာတ20ကိုမြတ်စွာဘုရားပထဝီလွန်ကဲတဲ့ကုဋ္ဌာတများလို့ဒီလိုဟောတယ်နော်ဒီခြေတလိပ်ပြီးသွေးခြေအစရှိတဲ့အရေဓာတ်လွန်ကဲတဲ့ကုဋ္ဌာတတွေကိုပါတော့အာဘောလွန်ကဲတဲ့ကုဋ္ဌာတတွေလို့ဒီလိုပြောတယ်အဲ့တော့ပြောချင်တာကဒီခန္ဓာကိုယ်ကြီးကိုရုပ်ပိုင်းဆိုင်ရာကိုလည်းပဲတစားစီတမွားစီဖြည့်ရက်ပြီးတော့ဘာလို့အောင်လဲဉာဏ်နဲ့အိုက်ချဝေဖန်ပြီးတော့ကြည့်ရမယ်ပေါ့နော်အဲ့လိုပဲနာမ်ပိုင်းဆိုင်ရာတွေကိုလည်းပဲကြည့်ရမယ်ဒါကခံစားချက်ဒါကမှတ်သားချက်ဒါကကောင်းတာဒါကမကောင်းတာအကုန်လုံးဟုတ်လားအဲ့လိုပိုင်းခြားဝေဖန်ပြီးတော့စီစစ်ကြည့်မယ်ဆိုရင်ပုဂ္ဂိုလ်တ attva ဆိုတာရှာလို့မတွေ့ဘူးအဲ့ဒါဘာတုံးဆိုတော့ပညာပေါ့နော်အဲ့ဒါကကိုကအဖန်ဖန်ကြိတ်နေရမယ်ကြိတ်ချေရမယ်လို့ဆိုတော့ဒီကြိတ်ချေဆိုတဲ့စကားလုံးလေးသုံးတယ်နော်ဝါကွမ်းများဦးဇင်းတို့ရှိတုန်းကဘိုင်းတောင်တွေပါတွေလုပ်တဲ့အခါကျတော့ဝါစီကိုထွက်သွားအောင်လုပ်ပြီးတော့ဒီဝါကွမ်းလေးကိုကျင်ကျင်ထက်ထက်ဖတ်ရတယ်ဆိုတာရှိတယ်ဟုတ်လားအဲ့ဒါနဲ့ဥမာပေးတာပဲဆိုကြီးကဒီခန္ဓာကိုယ်ကိုတဲ့ဉာဏ်နဲ့အကျဉ်းချင်းအထက်ထက်အဖန်ဖန်ကြိတ်ချေရမယ်တဲ့ကြိတ်တယ်ခြေတယ်ဆိုတဲ့စကားလုံးဟုတ်လားအကျိတ်လေးမှာတော့အမုံဖြစ်သွားအောင်နော်ခြေတယ်အားနဲ့တော့ဉာဏ်နဲ့နော်အခုဒါမှမဟုတ်ဦးဇင်းတို့ကမကြိတ်ချေဘူးဒီတိုင်းကြီးမြင်မြင်နဲ့ထက်ကြီးထားတာဟုတ်လားအဲ့တော့အမြင်တွေကအမျိုးမျိုးလုပ်ပြီးတော့စွဲလန်းမှုတွေကမဖြစ်ဘူးလားဖြစ်တယ်နော်မကျေနပ်မှုတွေလည်းဖြစ်တယ်စွဲလန်းမှုတွေလည်းဖြစ်တယ်ဒါကြီးကိုပုဂ္ဂိုလ်တ attva လို့ထင်တဲ့အခါကျတော့လောဘဒေါသတွေကအရင်ကြီးတာပေါ့နော်အဲ့တော့ဦးဇင်းတို့ဓမ္မဝိဇ္ဇာတန်ဖိုးစဉ်ဆိုတာအဲ့ဒါပဲနော်မိမိခန္ဓာကိုယ်ကြီးကိုပိုင်းခြားဝေဖန်ပြီးတော့ကြည့်တာဟုတ်လားပညာပေါ့နော်ပြီးတော့ဗါတဲ့တို့ဝိရိယတန်ဖိုးစဉ်တဲ့အဲ့ဒါသမ္မာပဒံလုံလဝိရိယ၄ပါးကိုပြောတာပါပဲဟုတ်လားပြီးတော့ဗါတော့ဒီမှာထူးခြားတာကပီတိတန်ဖိုးစဉ်နဲ့ပတ္တိတန်ဖိုးစဉ်ပီတိဆိုတာကနှစ်သက်တဲ့သဘောနော်တတိထားပြီးတော့နေတဲ့လေ့ကျင့်ကိုပြုစုပြောထောင်တဲ့အခါမှာထိုက်တဲ့နဲ့ညင်အေးမှုဆိုတာကတေချာပေါက်ရမှာဟုတ်လားနော်ကိုကြည်နေမှုကလည်းရမှာလှုပ်တင်လှုပ်ထိုက်တဲ့အလုပ်ကိုလုပ်ရတယ်တည်တင်တည်ထိုက်တာလေးကိုသိရတယ်ဟဲ့ဆိုတော့ဒဇဇနဲ့ကျင်နေမှုများလာတဲ့အခါမှာနှစ်သက်မှုဆိုတာဖြစ်လာအဲ့ဒီနှစ်သက်မှုကိုဘာလို့ခေါ်တော့ပီတိတန်ဖိုးစဉ်ဟုတ်လားအဲ့ဒီပီတိများလာပြီဆိုတော့ပတ္တိစီယောကိုရောညင်အေးနေဆိုတဲ့မြင့်မြတ်တဲ့ဒီသဘာဝကဖြစ်လာတာအဲ့ဒါကဘာတော့ပတ္တိတန်ဖိုးစဉ်ဟုတ်ရဲ့လားနောက်တမာရီတန်ဖိုးစဉ်ဆိုတာကတည်ငြိမ်နိုင်မှုစုစိတ်နိုင်စုဆိုင်နိုင်မှုဟုတ်ရဲ့လားဥပိ္ပခတန်ဖိုးစဉ်ဆိုတာကဘာတော့နော်ချမ်းသာလို့လည်းပဲစိတ်မတက်ဆင်းရဲလို့လည်းပဲစိတ်မပြည့်အလေလဲလေးလူရှုနိုင်တော်လို့ဒီလိုကျမ်းစာတွေထဲမှာရေးတယ်ဥပိ္ပခရဲ့အဆင့်အရလည်းအမျိုးမျိုးတော့ရှိတာပေါ့နော်ချိန်ဝင်ရှာများလို့နော်ဟိုဘက်လည်းမပြူဒီဘက်လည်းမပြူချမ်းသာခြင်းဆိုတဲ့တစ်ဖက်ကအလေးထဲလိုက်ရင်ချိန်ဝင်များတစ်ဖက်ကတစ်ခုကိုထဲလိုက်ရင်အဲ့ဒီရှာလေးအဲ့ဒီဘက်ကိုရောက်သွားတာဟုတ်လားဒီဘက်ထဲလိုက်ရင်ဒီဘက်ကိုရှာထွက်လာဥပိ္ပခကျတော့အဲ့လိုမဟုတ်ရှာကိုဘယ်ဘက်မှအထွက်ဘူးတဲ့ဘာတွေဘလို့ပဲထဲ့နေဒါဥမာပြောတာပါဦးဇင်းကဟုတ်လားအဲ့တော့ကိုယ့်ရဲ့ဒီတွေ့ကြုံနေတဲ့အနေအထားတွေနဲ့ပတ်သက်ပြီးတော့အလွန်မြင့်မြတ်တဲ့လိလူရှုမှုဒီမြင့်မြတ်တဲ့ဥပိ္ပခတရားဟာလည်းပဲဒါမဂ္ဂင်မဲ့ရဲ့မဲ့ဉဏ်ရဲ့အင်္ဂါစီပိုင်းဘုဇင်ဆိုတော့မြတ်စွာဘုရားဟောတာဟုတ်လားအဲ့တော့ဦးဇင်းတို့ဘုဇင်ဘယ်နှပါတော့ခုနှစ်ပါတတိယဓမ္မဝိစီယရဲ့ဝိရိယရဲ့ပီတိရဲ့ပတ္တိရဲ့တမာရိရဲ့ဥပိ္ပခရဲ့အဲ့ဒါတွေဟာလည်းပဲတတိပဋ္ဌာန်တရားကိုပွားများခြင်းအပြင်ဒီဘုဇင်ခုနှစ်ပါးပြည့်စုံလိုက်မယ်လို့ဒါရိုက်ဟောထားတဲ့ဒေသနာတော်ရှိတယ်အဲ့တော့ဦးဇင်းတို့ရည်ရွယ်ချက်ကလေးတော့မပြောင်းစေနဲ့နော်ကိုလုံးနေတဲ့အလုပ်ကဒီဘာဝနာတရားနော်ဗောဓိပက္ခိယတရား39ပါးကိုနော်ပွားများစေတယ်ရင့်ကျက်စေတယ်ဆိုတာလေးကိုအဓိကပြောလို့ရင်းပါဟုတ်လားအဲ့တော့ဦးဇင်းတို့အခုဘုဇင်9ပါးပြီးတော့ဗာကျမ်းနေသေးတော့မဂ္ဂင်10ပါးတဲ့မဂ္ဂင်ဆိုတဲ့စကားလုံးလေးနော်မဂ္ဂင်ဆိုတာမဂ္ဂင်ကဟုတ်လားမဂ္ဂင်ကဆိုတာကမဂ္ဂအင်္ဂဟောဦးဇင်းကအခြေအမြစ်လေးနဲ့တခါကြီးဒီမိုင်းမြောက်ကိုပြောနေတာဟုတ်လားမဂ္ဂင်ကဆိုတာကိုဂါဖြုတ်ပြီးတော့မဂ္ဂင်လို့ပြောကြတာအမှန်ကဘာလို့မဂ္ဂင်ကမဂ္ဂအင်္ဂနော်မဂ္ဂနဲ့အင်္ဂနဲ့ပေါင်းလိုက်တော့မဂ္ဂင်ကအဲ့ဒါကိုနောက်ကဂါကိုဖြုတ်လိုက်တော့မဂ္ဂင်လို့ဖြစ်သွားတာမဂ္ဂင်ဆိုတဲ့စကားလုံးလေးကဘာကိုရည်ညွှန်းတာတော့မဂ္ဂင်ကဆိုတာကိုရည်ညွှန်းတာမဂ္ဂအင်္ဂကိုရည်ညွှန်းတာမဂ္ဂဆိုတာလမ်းအင်္ဂဆိုတာအစိပ်ပိုင်းသောတော်တုံးကဘောဓိအင်္ဂဘုဇင်ကအခုကမဂ္ဂအင်္ဂမဂ္ဂင်ကမဂ္ဂင်နားလည်ရနော်
စာသင်တယ်လို့ဖြစ်နေတာဟုတ်လားအဲ့တော့မက္ခအင်္ဂမက္ခဆိုတာလမ်းအင်္ဂဆိုတာစေပိုင်းတော့မက္ခဆိုတော့လမ်းဆိုရင်တော့တဏှာရာကိုရောက်သွားစီမှာပဲဘယ်ကိုရောက်သွားစီတဲ့လမ်းလဲဒီလမ်းကနိဗ္ဗာန်ကိုရောက်စီတဲ့လမ်းအဲ့ဒါကိုဦးဇင်းတို့လေဒီဆိုဗျာကြီးနော်ဟိုရေးပြထားတာလေးရှိတယ်ဘာရေးထားတော့ဆိုတော့ကိလေသာမာရင်တာနိဗ္ဗာန်ကိစ္ဆန္တိဣတိနာတိမေခောတဲ့နော်ကိလေသာမာရင်တာလောဘဒေါသမောဟကိလေသာတရားကိုပယ်သက်ပြီးတော့နိဗ္ဗာန်သို့ကိစ္ဆန္တိရောက်အောင်ပို့တတ်တဲ့သွားတတ်တဲ့ဣတိတသမထိုးကြောင့်မေခောဒါကိုမဲ့လို့လမ်းလို့ခေါ်တယ်တဲ့ဟုတ်လားအဲ့တော့အင်္ဂဆိုတာကအစိပ်ပိုင်းမက္ခကလမ်းရဲ့အစိပ်ပိုင်းနော်ဒီလမ်းကလည်းသူကအစိပ်ပိုင်းရှိတယ်အင်္ဂါတွေညီညွတ်ဖို့လိုတယ်ပေါ့နော်အဲ့ဒီအင်္ဂါအစိပ်ပိုင်းကဘယ်နှပါးရှိတော့၈ပါးဟုတ်လားဒီ၈ပါးပြည့်စုံသွားမှဒီလမ်းရဲ့အင်္ဂါရက်တွေကမဖြစ်သွားပြည့်စုံသွားအဲ့တော့မဂ်ကင်၈ပါးဆိုတာပေးတဲ့အလွယ်လေးမှတ်ထားတာကိုတိတိကျကျလေးနားလည်အောင်အရင်တော့ပြောပြတာဟုတ်လားအဲ့တော့မဂ်ကင်၈ပါးလမ်းရဲ့အင်္ဂါအစိပ်ပိုင်း၈ခုနော်ဘာတွေတော့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယမသမ္မာတတိသမ္မာသမာဓိနော်အဲ့တော့ဦးဇင်းတို့သမ္မာဒိဋ္ဌိနဲ့သမ္မာသင်္ကပ္ပမှန်စွာမြင်ခြင်းမှန်စွာတွေးကြံခြင်းဒါပညာမဲ့ခင်နှစ်ပါးဟုတ်လားနောက်ဦးဇင်းတို့အလင်မှာရှိနေတဲ့သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုတဲ့မှန်ကန်သောအပြောမှန်ကန်သောအလုပ်မှန်ကန်သောအသက်မွေးဝမ်းမှုဟုတ်လားအဲ့ဒါဘာတော့သီလမဲ့ခင်၃ပါးနောက်မှကျန်နေတဲ့သမာဓိမဲ့ခင်၃ပါးသမ္မာဝါယမသမ္မာတတိသမ္မာသမာဓိမှန်ကန်တဲ့အာထုမှုမှန်ကန်တဲ့နော်သတိထားမှုမှန်ကန်တဲ့တည်ငြိမ်မှုဆိုတဲ့သမာဓိမဲ့ခင်၃ပါးအဲ့အခုအလုံးလုံးနေတဲ့အချိန်မှာနော်သတိထားနေတယ်နော်သတိထားနေတယ်ဒီဖြစ်နေတဲ့သဘာဝရဲ့ပုံမှာသတိရှိနေတယ်သိနေတယ်အဲ့ဒါဘာတုံးဆိုတော့သမ္မာတတိပဲဟုတ်တယ်မဟုတ်လားအဲ့ဒီသမ္မာတတိရှိလာတဲ့အခါမှာတည်ငြိမ်မှုဆိုတဲ့သမ္မာသမာဓိကရှိကိုရှိနေတယ်ဘောပေါ်ရလားသူ့အတိုင်းတာနဲ့သူဘာဖြစ်နေတော့ဖြစ်နေတယ်ပေါ့နော်အဲ့တော့အဲ့ဒီသတိကလေးဖြစ်နေတယ်ဆိုတဲ့ကိုယ်ဟာစသတိဖြစ်အောင်လုပ်တဲ့အထုတ်မှုကပါနေပြီသားအဲ့ဒီသတိဖြစ်အောင်အထုတ်နေတာကဘာခေါ်မလို့မှန်ကန်တဲ့အထုတ်မှုသမ္မာဝါယမပေါ့ဟုတ်တယ်မဟုတ်လားအေး၃ခုနော်နော်သမ္မာတတိရဲ့သမ္မာသမာဓိရဲ့သမ္မာဝါယမရဲ့ဟုတ်လား၃ခုအဲ့လိုလုပ်တဲ့အချိန်မှာတတိကိုဝရိယနဲ့ထူထောင်တဲ့အချိန်မှာသမာဓိရှိလာတယ်ဆိုကြပါစို့ဟောသမာဓိမဲ့ခင်၃ပါးနော်တတိကိုဗာနဲ့ထူထောင်တယ်ဝရိယနဲ့ထူထောင်တယ်အဲ့ဒီမှာထိုက်တဲ့တည်ငြိမ်မှုစူးစိုက်မှုရှိလာတယ်ဒါကိုသူမှန်မှန်ကန်ကန်သိဖို့အတွက်အကြောင်းတရားတွေနော်ပြည့်စုံနေတဲ့အနေအထားမျိုးဟုတ်လားအဲ့ဒီအချိန်မှာသူ့ရဲ့အတွေ့သူ့ရဲ့အမြင်ဟုတ်လားသမာဓိဋ္ဌိနဲ့သမာသင်္ကပ္ပမမှန်မေးဘူးလားမှန်မယ်နော်ဒါအနိစ္စဒုက္ခအနတ္တဆိုတာကိုလည်းသူသိမှာပဲဥက္ကိုတတ္တဝသဘောမပါဘူးဓမ္မသဘာဝသဘောတွေပဲဆိုတာလည်းသူသိမှာပဲအဲ့ဒီလိုသိပြီဆိုရင်ဒါသမာဓိဋ္ဌိကိုနော်အဲ့ဒီလိုသိဖို့ဆိုတာလည်းပဲအတွေးရတယ်ကြံရတယ်ဆိုတာကပါတယ်ဒါလေးတွေကဒါလေးကသမာဓိဋ္ဌိပဲဒါလေးကသမာသင်္ကပ္ပပဲဒါလေးကတော့သမာဝါယမပဲဒါလေးကတော့သမာတတိပဲဒါလေးကတော့သမာသမာဓိပဲလို့တခုချင်းကိုပြောပြဖို့တော့ခက်တယ်နော်ဟုတ်လားဆိုကြပါစို့ဓမ္မကြီးတို့နေ့လေစွန်းစားတဲ့အခါကျတော့နော်အချင်းကြီးတွေဘာတွေချက်ထားတာကိုပေါက်ကြပြီဆိုကြပါစို့နော်ဒါကတော့จิตตุနီးရဲ့ရတာပဲဒါကတော့ချင်းမောင်ရဲ့ရတာပဲဒါကတော့စားရဲ့ရတာပဲဒါကတော့စီရဲ့ရတာပဲဒါကတော့ဟင်းညုံမုံရဲ့ရတာပဲလို့တခုစီပိုင်းခြားသိဖို့ဆိုတာတော့သိပြီးတော့မလွယ်ဘူးတောက်လိုက်တယ်ဆိုရင်ကောင်းတယ်မကောင်းဘူးမိန်တယ်မမိန်ဘူးဒါပဲဟုတ်လားအသေးစိတ်သိဖို့တော့သိပြီးတော့မလွယ်ဘူးတော့ဒါကဉာဏ်နဲ့စဉ်းစားဆင်ခြင်ကြည့်တဲ့အခါမှာတော့ဒီအစိတ်ပိုင်းလေးတွေဖြစ်နေတယ်ဆိုတာတော့မသိနိုင်ဘူးလားသိနိုင်တယ်အတဝရိယနဲ့တတိကိုဖြစ်အောင်ကြိုးစားတဲ့အခါမှာတည်ငြိမ်မှုဖြစ်လာတယ်အဲ့ဒီမှာမှန်ကန်စွာတွေးကြံမှုမှန်ကန်စွာသိမြင်မှုဆိုတာဖြစ်လာတယ်အဲ့ဒါကိုဒါကိုတတိတစ်ချက်ထားလိုက်တိုင်းအဲ့ဒီမဂ်ခင်ဘယ်နှပါတော့၅ပါးနော်ခုပြောလိုက်တာဟုတ်လားသီလမဂ်ခင်ကတော့၃ပါးကတော့ तू ကဒီတိုင်းတည်း तू ကမရှင်းနိုင်ဘူးအဲ့ဒါကနားလည်အောင်ပြောဖို့ကနည်းနည်းခက်တယ်ဟုတ်လားအဲ့ဒါ तू ကမဲ့ဉဏ်ဆိုတာရပြီဆိုရင်အဲ့ဒီသီလမဂ်ခင်၃ပါးပါဒီတိုင်းတည်းရှင်းသွားတယ်လို့ဆိုတယ်ဟုတ်လားနော်အခုတကယ်အလုပ်လုပ်နေတဲ့အချိန်မှာတော့သီလကတော့နော်မလုပ်ခင်တည်းကစားကိုယ်ကစောင့်တည်ထားတယ်နော်တာမန်ကြည့်မယ်ဆိုရင်လည်းပဲသီလချိုးပေါက်နေတာဘာမှမရှိပါဘူးစကားတောင်ပြောနေတာမဟုတ်ဘာမှလည်းထပြီးတော့လုပ်နေတာမဟုတ်နော်ဒါကြောင့်နော်တမ္မာဝါစာတမ္မာကမ္မတတမ္မာအာဇီဝဆိုတဲ့နော်ဒီမဲ့ခင်တွေကလည်းပဲသူ့အနေနဲ့သူနော်ထိုက်တဲ့လို့ပါဝင်နေမှုတော့မရှိဘူးလား
ရှိတယ်ဒါမဲ့ခင်ရှိပါဟုတ်လားအဲ့တော့ဒီမဲ့ခင်ရှိပါဟာလည်းပဲတတိပဋ္ဌာန်တရားကိုပွားများခြင်းအပြင်သွားတဲ့သူအကုန်လုံးပြည့်စုံသွားလိမ့်မယ်ပြည့်စုံနေတယ်ဆိုတာမထင်ရှားဘူးလားထင်ရှားတယ်အဲ့တော့မြတ်စွာဘုရားဘာဝနာတရားကိုပွားများလို့ရှိရင်ငါရဲ့စိတ်ကအသောတရားတွေကလွတ်ပါစေလို့မတောင့်တတော့လည်းပဲသူ့ရဲ့စိတ်ဟာအသောတရားတွေကလွတ်မြောက်မယ်ဟုတ်လားအခုဒကာဓမ္မတို့ဦးဇင်းတို့တွေမြတ်စွာဘုရားရဲ့အဆုံးအမတွေကိုရတဲ့ခါကျတော့ဒီလိုယုံညံ့တဲ့စိတ်တွေနဲ့နေရတာဟာမကောင်းဘူးဆိုတဲ့အတိလေးကတော့ခြေအားဖြင့်လူတိုင်းရှိတာပဲဟုတ်လားဒါကြောင့်တစ်ခါစိတ်ကောင်းနှလုံးကောင်းလေးထွန်းတဲ့အခါမှာဒီလောဘဒေါသတွေမရှိရင်လောက်မြန်ကောင်းမလဲဆိုတဲ့တောင့်တချက်လေးတွေလည်းပဲတချို့ဖြစ်ကောင်းဖြစ်မယ်ပေါ့နော်အဲ့ဒီတောင့်တချက်ကပြည့်ဝခြင်းနဲ့ဆိုရင်တော့ဘာလို့ဖို့လို့တော့ဘာဝနာကိုပွားများဖို့လိုတယ်အခုပြောခဲ့တဲ့38မျိုးသောဘောဓိပက္ခိယတရားတွေကိုပွားများဖို့လိုတယ်အဲ့လိုပွားများဖို့လိုတယ်ဆိုပြီးတော့ပွားများတဲ့အခါမှာတကယ်လက်တွေ့ကမိမိခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေရဲ့ပုံမှာထက်တဲ့လုံလဝရိယနဲ့တတိဖြစ်နေအောင်ဘာလို့အောင်တော့ကြိုးစားရမယ်ဟုတ်လားဒါဆိုရင်ပညာအစရှိတဲ့သမာဓိအစရှိတဲ့ဉာဏ်နဲ့ဘောဓိပက္ခိယတရားတွေဟာအကုန်လုံးဖြစ်မလာပြီဘူးလားဖြစ်လာမယ်ဒါကြောင့်မြတ်စွာဘုရားဟောတာလေးတစ်ခုလည်းရှိပါတယ်ကောင်းငင်မှာ၄မျိုးစုံတိုက်တယ်တဲ့ဦးဇင်းတို့လည်းမကြာခဏဒီဥမာလေးကိုဟောဖို့ပါတယ်ဟုတ်လားကောင်းငင်မှာ၄မျိုးစုံတိုက်တယ်တဲ့၄ချမ်း၄နု၄ဘူး၄အေးရှိ၄နောက်၄တောင်၄မြောက်၄မျိုးပဲတိုက်တယ်ဟုတ်လားအဲ့လိုပဲသတိပဋ္ဌာန်တရား၄ပါးကိုပွားများနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာသမဗုဒ္ဓံ၄ပါးဣတိပတ်၄ပါးဘုံ၅ပါးအိန္ဒိ၅ပါးဘုဇင်9ပါးမဂ္ဂင်10ပါးအစရှိတဲ့ဘောဓိပက္ခိယတရား39ပါးပြည့်စုံမယ်လို့မြတ်စွာဘုရားအဲ့လိုအတီးလင်းဟောထားတာလည်းရှိပါတယ်ဟုတ်လားအဲ့တော့ဦးဇင်းခုကြိုးစားပြီးတော့ပြောခဲ့တာကပွားများမယ်ဘောဓိပက္ခိယတရား39ပါးဆိုတာတို့အခုသတိပဋ္ဌာန်တရားကိုပွားများနေခြင်းအပြင်အဲ့ဒီဘောဓိပက္ခိယတရား39ပါးကိုပွားများရာရောက်နေတယ်ဆိုတာလေးကိုသဘောပေါက်ဖို့ပြောပြတာဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကနေကုန်းကျုပ်ဘာဝနာသုတ်တံမှာနောက်ထပ်ဥပမာ2ခုထပ်ပြီးတော့ပေးတယ်။နောက်စောစောကဥပမာတစ်ခုပေးပြီးသားနော်။ကျင်မာကဝိမယ်ဆိုလို့ရှိရင်ပေါက်ပါစီအကောင်လေးတွေပေါက်ပါစီလို့မတောင့်တတော့လည်းပဲအကောင်လေးတွေကတော့ပေါက်လာမယ်။တကယ်လို့မဝိဘူးဆိုရင်တော့အကောင်လေးတွေပေါက်ပါစီလို့တောင့်တတော့လည်းပဲမပေါက်နိုင်ဘူး။ဒါကဥပမာတစ်ခုပေးခဲ့ပြီးသား။ဟုတ်လား။နောက်ပေးတဲ့ဥပမာတစ်ခုကဘာလဲဆိုတော့လက်သမားဆရာတွေလက်သမားတွေကင်တဲ့ဘဲကိုရိုးတဲ့အဲ့ဒါနဲ့ဥပမာပေးတယ်။နော်အနှစ်နှစ်အလားလားဒီဘဲကုတ်ကလေးကိုကိုင်းပြီးတော့သူအသက်မွေးဝမ်းကြောင်းတစ်ခုအနေနဲ့အလုတ်လုပ်တယ်ဟုတ်လားဒါလေးကိုဒီတိုင်းပဲကိုင်းနေတယ်ဘယ်တံပဲဖြစ်ဖြစ်ညာတံပဲဖြစ်ဖြစ်ကိုင်းနေကြအတိုင်းလေးကိုင်းပြီးတော့အလုတ်လုပ်မယ်ပေါ့နော်အဲ့လိုလုပ်ပါများတဲ့အခါကျတော့ဒီလက်အလွန်နှုတ်တဲ့လက်ကလေးပါပဲဒါပေမဲ့ကိုင်းပါများပါပုတ်တိုက်ပါများတော့ဒီဘဲကုတ်ရိုးဟာဘာဖြစ်သွားတော့လက်ရာလေးတွေထင်းလာတယ်တဲ့မာကျောတဲ့တစ်သားကိုဒီလက်နှုတ်တာလေးကစားပစ်တာနော်ဟုတ်ရဲ့လားဒါဘာလို့အဲ့လိုအရာထင်းသွားဆိုကြိမ်ပန်များစွာကိုင်းလို့ပဲဟုတ်လားတစ်ချိန်တစ်ချိန်ကိုင်တာနဲ့ဒါဖြစ်လာတဲ့အကြောင်းမရှိဘူးတစ်လားနှစ်လားကိုင်တာနဲ့ဖြစ်လာတဲ့အကြောင်းမရှိဘူးဒါပေမဲ့နေ့ရှိလာများကိုင်လာပြီဆိုရင်တော့လက်မရာရောလက်လေးရောင်းရာရောတေချာပေါက်ကိုထင်းလာမယ်ဟုတ်လားအဲ့ဒါကိုမြတ်စွာဘုရားစိတ်ရှိလေးကြီးဟောတာအဲ့ဒီလိုလေးလက်ရထင်းသွားတဲ့နေရာမှာတဲ့ဒီနေ့လက်ရလေးဘယ်လောက်ထင်းသွားတယ်မနေ့တုန်းကဘယ်လောက်ထင်းသွားတာဟုတ်တနေ့ကဘယ်လောက်ထင်းသွားတာလို့တော့အတိအကျပြောလို့မရဘူးတဲ့ဟုတ်လားအဲ့လိုပဲဘာဝနာတရားကိုပွားတဲ့နေရာမှာလောဘဒေါသမောဟဒီနေ့ဘယ်လောက်ကုန်သွားတာမနေ့တုန်းကဘယ်လောက်ကုန်သွားတာဟိုအရင်တနေ့ကဘယ်လောက်ကုန်သွားတာလို့အဲ့လိုပြောလို့တော့မရဘူးတဲ့တချို့ကအဲ့ဒါကိုအတင်းရခြင်းပုံရတယ်အတင်းသိခြင်းပုံရနော်တို့ဘယ်အဆင့်ရောက်ပြီလဲဟုတ်လားတချို့ကအတင်းသိခြင်းပုံရတချို့လည်းပဲဆရာသမားသတ်မှတ်ပေးတာတွေလည်းရှိတယ်လို့ကြားဘူးတာပဲဟုတ်လားမင်းဘယ်အဆင့်ရောက်ပြီနော်သိဖို့ဆိုတာလွယ်ပါမလားမလွယ်ပါဘူးဟုတ်လားဒါကြောင့်ဦးဇင်းတို့ဒါဘုရားကိုယ်တော်တိုင်ဟောထားတာပဲနော်ဘဲကိုယိုလေးအရာထင်တယ်ဘယ်လောက်ကုန်သွားတယ်လို့ဘယ်ချိန်မှဘယ်လောက်ကုန်သွားလို့သိဖို့မလွယ်ပါဘူးကုန်သွားမှကုန်သွားပြီလို့ပဲသိရမယ်တဲ့မြတ်စွာဘုရားဟုတ်ရဲ့လားအေးဒါကလုပ်ငန်းကိုလုံးဝအရာထင်မယ်ဆိုတာလေးနော်အရာထင်တယ်ဆိုတဲ့စကားလုံးလေးသုံးတာမရှိဘူးလားသုံးတယ်နော်အဲ့ဒါဒီစကားလေးနဲ့လာပြီးတော့အဝင်ခွင့်ကြနေတယ်ဟုတ်လားအဲ့တော့ကိုလှုပ်တာအရာထင်မထင်ဆိုတာကကိုယ့်ရဲ့လေ့ကျင့်မှုအချိန်ကာလနော်များစွာကြာမြင့်မှုနော်တိတိယောက်ယောက်လှုပ်ဖို့ဆိုတဲ့အနေအထားပေါ်မှာမူတည်မနေဘူးလားမူတည်နေတယ်ဒါကမြတ်စွာဘုရားပေးတဲ့ဥမာတစ်ခုနောက်တစ်ခုကဘာပေးတုံးဆိုတော့သမုဒ္ဒရာတဲကိုသွားတဲ့လှေတဲ့သမုဒ္ဒရာတဲကိုရှင်းတုံးကလှေတွေနဲ့သွားရတဲ့ခါမှာအဲ့ဒီလှေကိုနော်ကျိန်ကြိုးတွေနဲ့တုပ်ကြတာပေါ့နော်ကျိန်ချုပ်လှေလို့ဒီလိုလဲစာထဲမှာရေးတာရှိတယ်ဟုတ်လားခုခေတ်လိုတန်လေးပါတွေတိတ်ပြီးတော့မထွန်းကားသေးတော့နော်ကျိန်ကြိုးတွေနဲ့ပဲခြီးပြီးတော့သွားကြလာကြတော့
အဲ့ရေတွေကလည်းလူစားရေတွေပါလေယူအဲ့ဒါကိုတခါလဲမိုးကနော်ຫນွေကမိုးကဆောင်းကသွားပြီးတော့နော်ຫນွေကရောက်တဲ့အခါကျတော့အဲ့ဒါကိုတဲတောင်ရင်ပေါ်မှာပြစ်ထားလိုက်တယ်တော့သောတော်ကမိုးရေတွေစားရေတွေနဲ့ရွှဲနေတဲ့နော်ဒီကြိမ်နဲ့ခြိထားတဲ့လှေလေးကနေပူတဲ့အခါကျတော့ဘာဖြစ်တော့6တရားအောင်ပြီးတော့လာတခါမိုးကရွာပြန်တယ်ခါနေရပူပြန်တယ်ဆိုတော့အဲ့လိုရာသီဥတုတန်ကိုခံရမှများလာတဲ့အခါကျတော့ဒီခြိထားတဲ့ကြိမ်ကျိုးလေးတွေကဘာဖြစ်သွားရွှေ့သွားမယ်တဲ့ဟုတ်လားအဲ့လိုပဲမိုးကရောက်လိုက်နှွေကရောက်လိုက်ဆောင်းကရောက်လိုက်ကြားလာတာနဲ့အမျှဒီကြိမ်ကျိုးလေးတွေဟာရွှေ့ပြီးတော့နောက်တော့လွယ်လွယ်ကူကူပဲသူပြတ်တောက်သွားတယ်ဟုတ်လားတရက်ကိုဘယ်လောက်ရွှေ့သွားတယ်ဆိုတာတော့သိဖို့မလွယ်ဘူးပေါ့ဟုတ်လားအဲ့ဒါဥမာပေးတာမြတ်စွာဘုရားအဲ့လိုပဲဘာဝနာတရားကိုအားထုတ်မယ်ဆိုလို့ရှိရင်အဲ့ဒီရဲ့ပုဂ္ဂိုလ်ရဲ့ဘဝကိုဆင်းရဲဒုက္ခတွေနဲ့ပူးပြီးတော့ခြိထားတဲ့တန်ရောစဉ်ကျိုးဆိုတာရှိတယ်တဲ့ဟုတ်တယ်ကတော့ဦးဇင်းတို့ဒုက္ခတွေကမလွတ်မြောက်နိုင်ဘူးဆိုတာကနောက်ကကာမရာဂတန်ရောစဉ်ကျိုးဘဝရာဂတန်ရောစဉ်ကျိုးဒါလောဘကိုပြောတာနော်အဲ့လိုပဲပဋိက္ခတန်ရောစဉ်ကျိုးဒေါသစရှိသဖြင့်တန်ရောစဉ်ကျိုး10မျိုးတောင်ပေးတဲ့တို့မှတ်သားထားတာရှိတယ်ဟုတ်လားအဲ့ဒီကျိုးတွေနဲ့ဘာလို့ခံထားရတာတော့ခြိခံထားရတာပေါ့နော်အဲ့ဒီကျိုးတွေပြတ်တောက်သွားပြီဆိုရင်ကိုယ့်ရဲ့ဘဝဟာဒုက္ခနဲ့ကိုယ်နဲ့ဘာဖြစ်သွားမှာတော့လွတ်သွားမယ်ပေါ့ဟုတ်လားအဲ့ဒီလိုလွတ်မြောက်မှုကိုရရင်တယ်ဆိုရင်ဒီကျိုးတွေကိုဖြတ်တောက်နိုင်ဖို့လိုတယ်ပေါ့အဲ့ဒါမြတ်စွာဘုရားကစောသောကနော်မိုးတန်လေတန်နှွေတန်ခံရတဲ့ဒီကြိမ်ကျိုးလေးဟာရွှေ့မြေ့ပြီးတော့အလွယ်တကူပြတ်တောက်သွားတယ်လို့ဘာဝနာတရားကိုပွားများတဲ့ပုဂ္ဂိုလ်တွေရဲ့တဏ္ဍာမှာဖြစ်ပေါ်နေတဲ့တန်ရောစဉ်ကျိုးတွေဟာလည်းပဲပြတ်တောက်သွားမှာပဲလို့အဲ့ဒါလို့ဟောတာဟုတ်လားတကူလုံးနေတဲ့လုပ်ငန်းစဉ်လေးတွေအရာထင်ဖို့ဟုတ်လားကိုယ်ခြိထားတဲ့ကျိုးတွေပြတ်တောက်သွားဖို့ဘာလို့ရမှာတော့သတိပဋ္ဌာန်တရားကိုပွားများမှာသတိရှိရမှာသတိထားရမှာဟုတ်လားဒါကြောင့်တရားဓမ္မတို့အရင်တို့ထက်ထက်တန်တန်နဲ့ကြိုးစားကြရမှာနော်ကိုလိုချင်တဲ့အရာကမြင့်မြတ်သောတန်ဖိုးရှိသောမြင့်မြတ်သောဆိုတဲ့နေရာမှာအမြင့်မြတ်ဆုံးတန်ဖိုးရှိသောဆိုတဲ့နေရာမှာတန်ဖိုးအရှိဆုံးတောင်ဖြစ်နေတာဟုတ်လားဒါကြောင့်ဒါနဲ့ထိုက်တန်တဲ့နော်လုံလဝရိယတွေကိုကအရင်ဆိုင်နိုင်ဖို့မလိုဘူးလားလိုပါတယ်ဒါကြောင့်ဒီကနေ့ပြောစားအထုတ်နေတဲ့လုပ်ငန်းစဉ်မှာနောက်စီတဲ့ခွန်အားတွေဖြစ်စေဖို့အထောက်အကူပြုစေဖို့ဆိုတော့ဒါဘာဝနာသုတ်တန်လေးကိုအရင်တို့ပေတတို့ကိုပြောပြပါတယ်ဟုတ်လားဒါကိုအကုန်လုံးပြန်ပြီးတော့လိုရင်းနှိမ့်ချိုးရမယ်ဆိုလို့ရှိရင်ကိုယ်စိတ်ထဲကဘလောက်ပဲမကောင်းတဲ့အာသောတရားတွေကိလေသာတရားတွေကလွတ်မြောက်ခြင်းနေစေကမူဘာဝနာတရားကိုမပွားများရင်တော့လွတ်မြောက်မှာမဟုတ်ဘူးဟုတ်လားလွတ်မြောက်လို့စိတ်အရင်ကြီးမထက်တန်တော့လည်းပဲနော်ဘာဝနာတရားကိုသာဇွဲနှပဲနဲ့အထုတ်နေမယ်ပွားများနေမယ်ဆိုရင်ဘာဖြစ်မလို့ကိလေသာတရားတွေအာသောတရားတွေကလွတ်မြောက်သွားမှာပဲနော်ကျမများကိုယ့်ရဲ့ဥပလိအကောင်ပေါက်ဖို့အတွက်ကိုယ့်ရဲ့တောင်းတချက်မတောင်းတချက်ကအဓိကမဟုတ်ဘူးဒီဥပေါ်မှာဝှချင်းမဝှချင်းကသာနဲ့အဓိကကြတဲ့အကြောင်းတရားဒါလေးပြောတယ်နော်ပြီးတော့လက်သမားဆရာတွေကိုင်တဲ့ဘဲကိုရိုးဥပမာဟုတ်လားသမုဒ္ဒရာတွေကိုသွားတဲ့လှေဥပမာလှေမှာခြိထားတဲ့ကျင်ကျိုးဥမာဒါကဦးဇင်းတို့ဒီသုတ်တန်ရဲ့လိုရင်းအနှစ်ချုပ်လေးတွေပေါ့ဟုတ်လားအဲ့တော့ပွားများမဲ့ဘာဝနာတရားဆိုတာကြတော့ဘယ်နှပါးပြောတာမြတ်စွာဘုရားဘောဓိပက္ခိယတရား39ပါးဆိုတော့ဒီဘာဝနာသုတ်တန်မှာအဲ့ဒီတိုင်းဟောထားတယ်အဲ့တော့ဦးဇင်းတို့ဒီကနေ့ပြောလိုက်တာကတော့ဘောဓိပက္ခိယတရား39ပါးကိုနော်အကျေတဝန်းပြောလိုက်တာပါပဲဟုတ်လားအဲ့တော့အဓိကရည်ရွယ်ချက်ကကိုယ်သတိပဋ္ဌာန်တရားကိုပွားများနေတာသတိထားနေတဲ့လုပ်ငန်းစဉ်ကိုလုပ်နေခြင်းဒီပင်နဲ့ဒီဘောဓိပက္ခိယတရား39ပါးကိုပွားများရရောက်တယ်ဆိုတာလေးကိုပါနားလည်ကြရင်ဟုတ်လားဒါကြောင့်ပေးသက်ပေါင်းသူတော်ကောင်းတို့သည်ထက်တန်သောလုံလဝရိယနဲ့မိမိခန္ဓာမှာထင်ရှားဖြစ်ပေါ်နေတဲ့ယုံနာသဘာဝတရားတွေရဲ့ပုံမှာဖြစ်တိုင်းနောက်ဆုံးအားရှိသလောက်သတိတရားထားပြီးတော့မြင့်မြတ်တဲ့ဒီလုပ်ငန်းစဉ်ကိုကျင့်ကြံကြိုးကိုအထောက်ပြီးတော့နောက်ဆုံးမညာပူညာမျက်နှိဗံကိုမျက်မှောက်ပြုနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ပေးသက်ပေါင်းသူတော်ကောင်းတို့ပြုလို့အထောက်အသောဒါနတိမာရိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မညာပူညာမျက်နှိဗံကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပါစေကုန်သောဟုပတနာအောင်စုပြုကြကုန်ရာတည်း